1556 Luro-kho-ho Ko-sa-ta-gare 1354-gu-ne Kare-ne 1356-ye Engane nyachan kakalam Odeno Myamala ne soeno Udu himanda Saungla yadiyye nausong yebo Dabang la bhi ne akakala Yangong dai dita ji Tao kalapa myone Khoni yakwe Yadha dura lan ne sali lan ka sali lan ka sali lan ka nge sali lan ka ji Landu landa midadu mya paon su di Bauda lan sen Dhamma dhaven boe Padhamma jen Padhamma jen Bauda lan sen Dhamma dhaven jie yende nya Tadiyanya dhammadabhin Tadiyanya dhammadabhin ji Jyawin bhiro Teyat lukhan jyawakta mula jati Tiyanam dhita bhaan dhura gaunlobo Kaninya udhino hoja bhime Teyamilega Vimana vodshudo Vodhu jyawli dhaku Jyawbhyu bhiro Bhava Takhuma Asa Gaumbu Yejire Sure Daimabe Dajau Diyana Milekule Bhava Nidhan Mibe Vare Diyana Mibe Vare Le Diyan Biyojiva Bhava Nidhan Sure Diyana Mati Dhanara Miyako Mahajami Manajami Diyabhaishyam Chitamudhi Payashyam Guramyajigo Chiyogaya Buddha Adhi Namagara Payashyam Khovye Shekho Lo Dhamadavenji Satin Lo Phunle Jaya Aung Karuna Dhidala Harayam Binyam Bezoda Viyada Mohadamam Karuna Dhidala Harayam Binyam Bezoda Viyada Mohadamam Tanara Mara Loka Karam Vande Dukadam Gadi Vimodam Karuna Dhinala Harayam Maha Karuna Dhati Hudha Emiya Sribhen Jilendha Shwe Saina Laundhala Shiramuwe Dhrata Penya Bezoda Vyada Mohadama Penya Dhudha Simi Ayam Dhopshe Vaitha Dihudha Amai Maundo Golepe Phyavdo Muvetrata Tanara Mara Loka Karo Luna Vyama Tadava Alondo Yi Nyuya Ukhai Allegaru Pyuya Sayata Sule Phyavdo Muvetrata Kadi Vimodha Deva Kadi Manauta Kadi Veda Kadi Nidya Kadi Tirisana Kadi Uswata Laya Ashing Adhanda Kadi Domale Atru Tavye Kinlodam Vedata
ဥက္ကတံကောင်းသောစကားတွေကိုဆွေးမူတတ်သောဗုဒ္ဓမြတ်စွာဘုရားကိုဥက္ကတံကောင်းသောလူပြည့်သောကြွလာတော်မူညာဗုဒ္ဓသာမြတ်စွာဘုရားအားဒုက္ကတံကောင်းသောနိဗ္ဗာန်သောကြွတော်တော်မူသောဗုဒ္ဓံမြတ်စွာဘုရားကိုမေမယတရားဓမ္မဒေသနာတွေကိုသိချာဟောမြေစိတ်ကရည်လျက်ဤဓမ္မသဘင်ပွဲရှိရာအများမြင်တော်သည့်တရားပလင်ပေါ်သို့ကောင်းစွာမသွေကြွရောက်၍လာခဲ့ရပါသောယုတ်တနန္တပရမဟောသုမင်္ဂလအမည်ခေါ်ဖယသဗ္ဗိတော်နှင့်သာအတူတကဝတရားနာပုဂ္ဂိုလ်စွာကြကုန်သောထိုတို့များစွာငါးခန္ဓာဟုသုံးငါးသမုတ်တပိတော်တပိတော်မတော်သည်ဝဏ္ဍေဝဏ္ဍမရှင်းကုန်သောအကောင်းအောင်မေမျောလျက်ယုံကြည်မြတ်တို့လက်ဆောင်မောကရှင်ခောဦးညွန်လိုက်ကြပါကုန်၏မြတ်စွာဘုရားအလုံးမဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးပြီးတဲ့အခါဝိညာဉ်တတဝမန္တမြအနန္တတေကိုယံသူမိတ်ဆွေမခွဲကြပဲမေတ္တာဓာတ်တွေဖြန့်ဝေဖို့မေတ္တာဓာတ်လေးတွေမဖြန့်ဝေခင်မှာမေတ္တာမပို့ခင်မှာမေတ္တာပို့သားမဲ့သူရဲ့နှလုံးသားထဲမှာအရင်ဆုံးမေတ္တာဂတိလေးတွေအရင်ပြုကြရအောင်စလိုက်ပါကိုယ်နှလုံးသားမြတ်ဖုရားဂိညာအစဉ်ဆောင်ပါစေကိုယ်နှလုံးသားမြတ်တရားတိညာအစဉ်ပြောပါစေကိုယ်နှလုံးသားသံဃာမြတ်ကိုနာချမ်းသာပေးပါစေကိုယ်နှလုံးသားဒေဝမြာတဏမြတ်တို့ကြပါစေသာဓုကဲအလုံးမဲ့ဝိညာတ္တဝမှန်သမျှတွေကိုယံသူမိတ်ဆွေမခွဲကြပဲမေတ္တာဓာတ်တွေဖြန့်ဝေကြရအောင်ပေါ့စလိုက်ပါဗုဒ္ဓမြတ်စွာသာသနာယောင်ဝါနေတို့လင်းပါစေဆိုကြည့်လိုက်နမယနကနအပကောင်းစွာဆောင်ပါစေဆိုကြည့်လိုက်အလုံးတတဝဘေးရန်ကွာသံသာကိုစိတ်မြဲပါစေ ဥပယံပေ ရှောင်ခွာဝေ ငြိမ်းအေးကြပါစေ ယောဂမန္တမယ ကင်းစင်ပါ အေးမြကြပါစေ အန္တရေမန္တမယကင်းစင်ပါအေးမြကြပါစေသောကမန္တမြကင်းစင်ပါအေးမြကြပါစေစိုးရိမ်မန္တမြကင်းစင်ပါအေးမြကြပါစေအပူဟူသမျှဘေးမခါ
ေးမြားကြပါစေ။ရာကျော်သမျှရှေးစွာပါအေးမြားကြပါစေ။ကာယစိတ်တရားဣနဝအေးမြားကြပါစေ။ရွှေငွေဗရမယဒီရလာတို့ပွားကြပါစေ။သိဋ္ဌိပြည့်မြောက်လူတိုင်းရောက်ထွန်းတောင်းနိုင်ပါစေ။မိမိကောင်းမှုအကြောင်းပြုတောင်းဆိုပြပါစေ။အဲ့ဒါကဘုရားတဲ့မေတ္တာလို့ခေါ်ပါတယ်ဘုရားတဲ့မေတ္တာရှိလို့ခံယူတဲ့မေတ္တာဆိုတာလည်းရှိပါတယ်ခံယူတဲ့မေတ္တာကဘုဒ္ဓထံကခံယူရလဲဆိုရင်ဖះဆရှိတဲ့သူတော်ကောင်းကြီးများပို့သလိုက်တဲ့မေတ္တာအေးဓာတ်တွေကိုပြန်ပြီးတော့ခံယူကြရအောင်ဆက်လိုက်ပါဖះများစွာအေးမြေတရားခံယူပါ၏ဖယားတရားများစွာအေးမြတ်တရားခံယူပါ၏ဖယားတန်ခါများစွာအေးမြတ်တရားခံယူပါ၏ဖယားမိဘနှစ်ဖျားအေးမြတ်တရားခံယူပါ၏ဖယားဆရာများစွာအေးမြတ်တရားခံယူပါ၏ဖယားသူတော်ကောင်းများစွာအေးမြတ်တရားခံယူပါ၏ဖယားဗုဒ္ဓတိနံဖယအစရှိကုန်သောသဗ္ဗရိသနံသူတော်ကောင်းအပေါင်းတို့၏မေတ္တာတိတလံကြီးပွားတိုးတက်ချမ်းသာကြောင်းဖြစ်သောမေတ္တာအေးဓာတ်တွေကိုလက်ထာအလုံးကိုစီကိုငါရရှိကြကုန်သည်သာဖြစ်၍တော်မေတရားချစ်ခင်စိတ်ကောင်းဝိညာဉ်ကုန်သောသင်္တော်စဉ်တရားနာပရိသတ်ပေါင်းသူတော်ကောင်းပေါင်းတို့သည်တပ္ပရာနေယောညင်ပါဘေခမဆိုင်အခါခသိဟင်မုရိတာရှင်လန်းဝမ်းမြောက်ကြကုန်သည်သာဖြစ်၍သူမင်္ဂလံမင်္ဂလာကျက်တရေရှက်ဝေလံစံပွညကုန်သည်သာဖြစ်၍ဒုက္ခချမ်းချမ်းသာသာဓမ္မတရားတော်မြတ်ကိုသူနာထကောင်းစွာမသွေနာယုမသနိုင်ကြပါစေကုန်တတိကဲအလုံးမဲ့မေတ္တာအာတိတနဲ့တပတ်ဓမ္မသဘင်ဘွားကြီးစတင်လို့ဖွင့်လက်ပါပြီဒါနပြိဿအပေါင်းသူတော်ကောင်းများမိမိတို့ရဲ့ဣတိယပဒညီမြစွာတတ္တာတို့လေးတွေထိုင်ပြီးတော့တရားဓမ္မများနာကြားလို့ရပါပြီအစဉ်ပြေတို့လေးထိုင်ပါအားလုံးမျိုးသားမျိုးသမီးအားလုံးပေါ့မိမိတို့အခုထိုင်နေတဲ့ထိုင်စဲထလက်တန်းဖြစ်တဲ့ပစိတုတ်အတ္တပလင်လို့ခေါ်တယ်တဝက်ပလင်လို့ခေါ်တယ်အဲ့ဒါထိုင်သားမရှိရင်ထုံနာကျင်နာကြိုက်တာခဲတာညောင်းတာညာတာတွေဖြစ်တတ်ပါတယ်အဲ့ဒီခါမှတရားပေါ်မှာအာယုမရဖြစ်တတ်တယ်တို့ပါရင်မိမိတို့အိမ်မှာဘုရားရှိခိုးပရိသတ်မေတ္တာပို့တရားထိုင်တဲ့အခါတင်မလေးလေးချိန်ပြီးတော့ထိုင်လို့ခန္ဓာကိုယ်ရဲ့ဣရိယာပုဒ်ကိုတင်းတော်လျောက်ပတ်သလိုထိုင်ပြီးတော့တရားဓမ္မများ
နာကြလို့ရပါတယ်ဦးဇင်းတို့အားလုံးပဲဆင်းပြီးလို့ထိုင်တာကိုဦးဇင်းတို့ခွင့်ပြုပါတယ်တင့်တော်သလိုလေးထိုင်ပြီးတော့ရဟမများနာကြလို့ရပါပြီဒါကြောင့်ခနေ့တောင်ကလာပမြို့နယ်ခொနည်းရက်ွက်အာဇသူရလန်းနှစ်ဆလေးလန်းက14လန်းခ14လန်းကငယ်14လန်းကကြီးလန်းသာလန်းသူပါဝင်သောမိသားစုပထမကျင်ဗုဒ္ဓလန်းစဉ်ဓမ္မပူဇာသဘင်ပွဲကြီးရဲ့3ညမြောက်ဓမ္မသဘင်နဲ့အဲဒီ3ညမြောက်ဓမ္မသဘင်ဟောကြားတဲ့အရှင်ကတော့ဒါတင်တော့ဒီမှာသိတဲ့ပြိတ္တလည်းပါတယ်လို့မသိတဲ့ပြိတ္တတွေလည်းအများကြီးပါပါတယ်။ဒါတင်တော့ဘကုံးမြို့ဥဒ္ဒတရိသတင်တိုင်းဆိုတာရှင်မတော်ဖရာတောင်မတ်မို့ရဲ့မလန့်မကန့်လေးမှာတည်ရှိပါတယ်။တန်ဃာတော်အားဖြင့်ဓမ္မစရိယတန်အကြည်တန်စာကြတန်အင်္ဂလတန်ငယ်တန်ရဲ့လို့တန်ဃာတော်အပါ319ပါးရှိပါတယ်။ဘုရင်တို့ကြောင်းတိုက်ကြီးကတော့ဘကိုးတိုင်းတတိုင်းလုံးရဲ့တန်ဃမဟာနာယကအဖွဲ့ဥက္ကဋ္ဌကြောင်းတိုက်တော်ကြီးဖြစ်ပါတယ်။ဒီနေ့ဟောကြားတဲ့အရှင်သူမြတ်ဟာတို့တန်ဃာတော်အပါ300ကျော်တို့ကိုနေ့စဉ်နေ့တိုင်းတစ်နေ့စာဝါ3ဝါတဲ့မနေ့ပို့ချပေးနေတဲ့စာကြစာတော်တစ်ပါးလည်းဖြစ်နယ်လဲဓမ္မဂရိကတစ်ပါးဖြစ်တဲ့တန်တင်းရှင်သူမင်္ဂလာဆိုရင်အလုံးသိဘူးတဲ့သူလည်းပြိဋ္ဌာတ်တို့သိကြပါတယ်။ဒါကြောင့်ဦးဇင်းတို့တောင်ဩကလာပမြို့နယ်ကိုတော့ဒီပွဲဟာပထမဆုံးပွဲပါပဲ။ဦးဇင်းတို့မြောက်ကလာပမှာဟောပူပါတယ်။နောက်ဘက်ကတာမွေသမိုင်းမယံကုန်ကြီးမနိုင်ရွှေပြည်သာစသည်ပေါ့။အဲဒါကြောင့်အနတရားနာပြိဋ္ဌာတ်ပေါင်းသူတော်ကောင်းတို့ကိုအားလုံးသိရှိအောင်ဦးဇင်းတို့နေရဌာနလေးနဲ့ရှင်သူမြတ်ရဲ့ဘွဲ့တန်တဲ့ရှင်သူမင်္ဂလာလို့ဥစွာပထမပဲမိတ်ဆက်ပေးပါတယ်။ဒါကြောင့်ခဏညဦးသိန်းတို့ဟောကြားပေးမယ့်တရားနာမည်လေးကဘဝနိဒံတဲ့။ဗါတယ်လေ။ပြန်ပြောကြည့်ပါဦး။ဘဝနိဒံတဲ့။နိဒံဆိုတဲ့စကားလုံးလေးဟာအစုံလားအစလားအလဲလားအစနော်စာပိုက်တစ်ပိုက်ရေးရင်နိဒံရဲ့စာကိုရဲ့နိဂုံးရဲ့လို့သုံးပိုက်ရှိတယ်ပြိဿတ်ဟုတ်လားမဟုတ်လားအစနိဒံလေးကောင်းထားမှဘဝတစ်ခုမှလည်းပဲလူတွေပြောနေကြတယ်အစကောင်းမှဘာသေးကြမယ်ပြောပြန်ပြောကြည့်ပါဦးအစကောင်းမှဦးဇင်းတို့တွေအနောင်မသေးကြကြတာအစကောင်းခဲ့လို့လားမကောင်းခဲ့လို့လားအစကောင်းသွားတဲ့သူတွေကြတော့သောတာပန်နေဖြစ်သားလို့တရားခံနေဖြစ်သားလို့အနာဂံနေဖြစ်သားလို့ဟိုဘက်ကဘယ်ဟိုရောက်မှာလဲရဟနာဖြစ်ပြီးတော့နိဗ္ဗာန်ဝင်သံဖို့ပဲရှိတော့တယ်ပြိဿ။အဲ့ဒါဘာကောင်းခဲ့လို့လဲ။အာမခံချက်ရသွားပြီသူတို့က။ဦးဇင်းတို့တွေအာမခံချက်ရှိသလား။ဘာမကောင်းခဲ့လို့လဲ။စမကောင်းခဲ့လို့တဲ့ပြိဿ။ဟုတ်လား။လူဘဝကြီးရတယ်ဆိုတာပြိဿရဲ့လူဘဝလာပြီးတော့စာလိုက်တောင်းလိုက်အိတ်လိုက်အိမ်တော်သားမွေစီပါ၍ငါးပြာအယုံကာမဂုံတွေနဲ့အချင်းကုန်ပြီးတော့တနေ့ဘဝနိဂုံချုပ်သွားယုံနဲ့လူမပိသသေးဘူးပြိသာလူပိသနိုင်ပါမလားလူပိသရလေအောင်ပြိသာရေအစကောင်းဖို့ဘဝသမိုင်းလေးကောင်းဖို့ရည်ကြည်လားမကြည်ဘူးလားဒါကြောင့်ကနေ့လမ်းသူလမ်းသားမိသားစုများပထမအကျဉ်လို့တာပြောတယ်တက်တက်ကြွကြွနဲ့ညီညီညွတ်ညွတ်နဲ့စည်စည်လုံးလုံးနဲ့ဘာသာရေးပွဲကြီးကိုပြုလုပ်ဆောင်ရွက်နေတာတွေ့ရတော့ဦးဇင်းတို့သာသနာဘက်ကပြန်ကြည့်လို့ပီတိတွေဖြစ်ရပါတယ်ပြိဿာ
ဟုတ်လားမဟုတ်လားအဲ့ဒါဘဝသမိုင်းကြောင်းကိုကောင်းအောင်ရင်းနေတာပဲတဲ့ဘဝတခုလူဖြစ်ပြီးတော့သေဝါယုံနဲ့ပြီးလားဆိုတော့မပြီးဘူးသမိုင်းကြောင်းကောင်းဖို့ရည်ကြီးတယ်အားကြီးအရေးကြီးတယ်ဒါကြောင့်ဦးဇင်းတို့ဆရာဇော်ကြီးရေးထားတဲ့စာပိုက်လေးတခုရှိတယ်အားလုံးပရိသတ်တို့ရာဟုတဲ့သူတော်တော်များများပါတယ်လူပြေလောကလူဘဝကလူပြေလောကလူဘဝကအိုကြနာကြသေကြအုံးမီမှန်ပေသည်တည်းလူပြေလောကလူဘဝကအိုကြနာကြသေကြအုံးမီမှန်ပေသည်တည်းသောတပိကသင်သေးသောသောသင်ဖွားသောမြေသင်တို့မြေသည်အခြေတို့မြေကြံကောင်းသိဤသိဤဘာသာသာသနာနှင့်သိဤမျိုးသားစာစကားလည်းជីវတဲ့မြေကြံကောင်းသိဤသင်ဥချ၍အမြဝေယစေတီတာနှင့်သစ္စာအယောင်ညံတတ်ဆောင်လဲပြောင်းလျက်ဝင်းလျက်ကြံသေးသည်တည်းဒီစာပိုက်လေးဆိုရင်ပရိသတ်တို့နဲ့တော်တော်များများယဉ်နေမှုပါတယ်ပရိသတ်ဟုတ်လားမဟုတ်လားဦးဇင်းတို့ဟောတော့ကဓတ္တမဒန်းစေတန်းစာပြတန်းနဲ့မှရဘူးလားမရဘူးလားရဘူးပါတယ်နော်လူပြေလောကလူဘဝကအိုကြနာရသေးရအုံမြေမှန်ပေသည်ဒီလူဘဝကြီးဟာတဲ့ဘဝတစ်ခုရလာရင်တနေ့အိုမယ်တနေ့နာမယ်တနေ့သေးမယ်ဆိုတာစံသလားပရိသတ်ဘာဖြစ်လို့လဲပြီးတော့ခန္ဓာကိုယ်ကြီးရထားလို့ဘာရထားလို့လဲသို့တော်အိုတယ်နာတယ်သေးတယ်ဆိုတာမစမ်းတော့လဲပဲတဲ့တို့တပြီးကသင်သေးသွားသောသင်ဖွားသောမြေသင်တို့မြေသည်အခြေတို့မြေကြံကောင်းသိဤလူရာသေးပါသေးနာမည်မသေးသင့်တဲ့ပရိသတ်နာမည်သိရမလားကိုမွေးဖွားတဲ့လမ်းကိုမွေးဖွားတဲ့ဒေသကိုမွေးဖွားတဲ့မြို့နယ်ကိုမွေးဖွားတဲ့တိုင်းနိုင်ငံမှာကိုတည်ဟူသောအကြောင်းကြောင့်အခြေတိုးမြင်ပြီးတော့ကြံခဲ့ပါသေးတဲ့လူငငယ်တုန်းကဟေးတို့လမ်းကြီးမှာတို့ဖဲရွယ်တုန်းကတရားဝဲကြီးတွေပြုတ်လုသွားလိုက်တာချိတ်ချိတ်သေးပဲဘဒုခောပကလက်ထက်တုန်းကဘဒုဥက္ခဒဖြစ်တုန်းကဘဒုယမ်းမိယဖလက်ထက်တုန်းကတို့ကြီးပါတို့လမ်းတို့မျက်ကွက်ထဲမှာတရားပွဲတွေဘာသာရေးပွဲတွေသာသနာရေးပွဲတွေဆောင်ရွက်သွားလိုက်တာဟေစီကားလိုက်တာဆိုတဲ့သမိုင်းကြောင်းလေးကြံခဲ့ရမလားမကြံခဲ့ရဘူးလားသို့တပိကသင်သေးသွားသောသင်ဖွားသောမြေသင်တို့မြေသည်အခြေတို့မြေကြံကောင်းသိဤသင်ဤဘာသာသာသနာနဲ့သင်ဤမျိုးသားစာစကားလည်းကြီးပွားတဲ့မြေကြံကောင်းသိဤကိုကိုွယ်တဲ့ဘာသာကိုကိုွယ်တဲ့သာသနာတော်မြတ်ကြီးကိုလည်းပဲကိုတည်ဥသောအကြောင်းကြောင့်ကြည်ဘွားတိုးတက်ပြီးတော့ကြံခဲ့ပါသေးတဲ့ခဏိတို့ဒါနာပရိသတ်ပေါင်းသူတော်ကောင်းတို့ကိုးကွယ်နေတဲ့ဘာသာသည်ဘာဘာသာလဲဗုဒ္ဓဘာသာဘာဘာသာတဲ့လဲဗုဒ္ဓဖယဘာသာအယူဗုဒ္ဓသာသနာဗုဒ္ဓဖယသာသနာအဆုံးမခဏိမြတ်သားဖယရဲ့အဆုံးအမတွေကိုမကွယ်မပြောက်ရေးတွေ့ခဏိတရားပွဲတွေလုပ်နေတာဟုတ်လားမဟုတ်ဘူးလားအကယ်၍တရားပွဲတွေမလုပ်ခဲ့ဘူးဆိုရင်တရားတွေမနာကြရင်သာသနာရဲ့အဆုံးအမတွေခံလို့အခိုင်လို့ရပါမလားပြိဿံ။ဒါကြောင့်ကိုကိုကိုွယ်တဲ့ဘာသာကိုကိုကိုွယ်တဲ့သာသနာတော်မြတ်ကြီးကိုကိုတည်ဥသောအကြောင်းကြောင့်လည်းပဲတိုးတက်ပြီးတော့ကြံခဲ့ပါသေးကြီးပွားပြီးတော့ကြံခဲ့ပါသေး။သင်မျိုးသားစာသကားနဲ့သင်မျိုးသားစာသကားနဲ့ကြီးပွားတတ်တဲ့ကြီးပွားတမင်ကြံကောင်းသိဤတဲ့ကိုဘာသာကိုသာသနာကိုဥချတဲ့ကြောင်းကံဖယားစေတီပထိုးတွေကိုလည်းပဲကိုတည်ဥသောအကြောင်းကြောင့်ပြောင်းလျက်ဝင်းလျက်တိုးတက်ပြီးတော့ကြံခဲ့ပါသေးတဲ့ခဏိတို့တရားနာပရိသတ်ပေါင်းတော်ကောင်းများတို့လမ်းထဲမှာခဏိတရားဝဲကြီးချင်းချင်းသဲလို့စီကားလိုက်တာပြောမနေနဲ့အဲ့ဒါသမိုင်းကြောင်းကောင်းကောင်းရေးနေတာတဲ့ဘာကြောင်းရေးနေတာလဲသမိုင်းကြောင်းကောင်းကောင်းရေးနေတာဟုတ်လားမဟုတ်လားလူသာသေးသွားမယ်ဒီသမိုင်းကြောင်းကမသေးတော့ဘူးပြိတ္တာဖယားလက်တဲ့တုန်းကနာရဘိန်တထေးတို့ဆိုတာသေခဲ့တာနှစ်ပေါင်း2000ကျော်ခဲ့ပြီဟုတ်လားမဟုတ်လား
ဒါပေမဲ့သူတို့ရဲ့နံပါတ်၄ခုချိန်တိကလေးလေးအသာသိလားမသိဘူးလားဝိသကအကြောင်းမကြီးတို့များသလိုရှင်သိခဲ့တာကြာခဲ့ပြီဒါနဲ့နံပါတ်၄ပြောက်ရလားပြိဿဗိမိတာရမင်းကြီးတို့သုတ္တရဏမင်းကြီးတို့သူတို့ရဲ့သမိုင်းကြောင်းတွေကနေ့မကောင်းခဲ့ဘူးလားကောင်းခဲ့လားကောင်းခဲ့တော့ကနေ့တိုင်အောင်နံပါတ်ရမကွယ်ပြောက်ဘူးပြိဿဟုတ်လားမဟုတ်လားအဲ့တော့ဒုတိယနာပြိဿပေါင်းတော်ကောင်းတွေကသမိုင်းကြောင်းကောင်းတာကြံ့ကျင်တာလားဆိုးတာကြံ့ကျင်တာလားဒေဝတတ်တို့ရဲ့သမိုင်းကြောင်းကြတော့ကောင်းလားဆိုးလားအဇတတ်တို့ရဲ့သမိုင်းကြောင်းကောင်းလားဆိုးလားစေသာမဏ္ဍတို့ရဲ့သမိုင်းကြောင်းကောင်းလားဆိုးလားဆိုးတယ်တဲ့အဲ့လိုပုံကိုယ်တွေကြတော့လူလဲသေသွားတာနာမည်လဲသေတာပြိဿဟုတ်လားမဟုတ်လားအေးဒါကြောင့်ဒုတိယနာပြိဿဘောင်းတော်ကောင်းတို့ကနေ့ပြုလုပ်နေတဲ့ပွဲကြီးဒီဘဝသမိုင်းကြောင်းကောင်းအောင်ရည်နေတာဘာကြောင်းကောင်းအောင်ရည်နေတာလဲဒါကြောင့်အလုံးစေသာပဲဖြစ်ဖြစ်တတိပဲဖြစ်ဖြစ်ရန်သူရှိတဲ့သူပဲဖြစ်ဖြစ်မရှိတဲ့သူပဲဖြစ်ဖြစ်စည်းတဲ့ဥစ္စာရဲ့နာတွေပေါ်များတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ရှာပါတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်တဲ့ကိုယ်နိုင်ရာလေးတွေနဲ့ဘဝကြီးတစ်ခုမှာစွန်းအစကလေးတွေလောက်အောင်မလုပ်ရဘူးလားဒါကြောင့်ဥစဉ်တို့တည်တဲ့ကိုယ်ဆရာတော်ဘုရားကြီးရဲ့ဓမ္မဒိဋ္ဌန်လေးတစ်ခုရှိတယ်ငါတို့နေရန်ဤလောကဝဲဘဝသမိုင်းမယိုင်းစေရန်တဲ့တို့ရထားတဲ့လောကဘဝကြီးမှာဘဝသမိုင်းစိုးရအရရမှာလားကောင်းရမှာလားကောင်းရမှာငါတို့နေရဤလောကဝဲဘဝသမိုင်းမယိုင်းစေရန်စိတ်မှန်မချမာနမပါကိုစွန်းရာဖြင့်တို့ပြေတို့ရွာတို့သာသနာကိုတာယာစေမှုကြိုးစားပြုတော်တဲ့ကိုလန်းကိုရက်ကွက်ကိုမြို့နယ်ကိုတိုင်းကိုနိုင်ငံကြီးမှာကိုတည်ဥသောအကြောင်းကြောင့်ပြိဿရေတိုးတက်လာအောင်လုပ်ဖို့ကိုစွမ်းရလေးတွေနဲ့ကြိုးစားရမလားမကြိုးစားရဘူးလားငါတို့နေရာဤလောကဝဲဘဝသမိုင်းမယိုင်းစေရန်စိတ်မှန်မချမာနမပါကိုရက်ကိုရွာကိုလမ်းမဘယ်တော့မှညှိုးမိန်နေဆိုတာမဖြစ်ရသေးနဲ့တဲ့ပရိသတ်ရဲ့နာမည်ပြက်တယ်ဆိုတဲ့သကလုံးကြီးမဖြစ်စေနဲ့တဲ့အဲ့ဒါစိတ်မှန်ကလေးတွေထားပြီးတကာလပြုတ်လို့ရမယ်မလုပ်ရအောင်လားလုပ်ရလားဒါပေမဲ့လို့မာနတွေတော့မပါသေးနဲ့ဘာမပါရအောင်လဲဟေးဒီပွဲကြီးမှာကွာငါတို့လောက်ဘယ်သူမှမလူနိုင်ပါဘူးငါလောက်အများကြီးလူလာတဲ့လူမရှိပါဘူးဆိုလဲဒါနကိုမာနနဲ့မရောလိုက်နဲ့ပရိသတ်ရောရမှာလားစိတ်မှန်မချမာနမပါကိုစွန်းရာဖြစ်ကုနာဦးဇင်းတို့អော်နေတာကြားတယ်ငါးသိမ့်မှတည်တဲ့သူတွေသုံးသိမ့်မှတည်တဲ့သူတွေလေးသိမ့်မှတည်တဲ့သူတွေနှစ်သိမ့်တစ်သိမ့်9000 10000 5000 1000စသည်မတည်တာမရှိလားရှိလားကိုစွမ်းရစွမ်းရလေးတွေနဲ့ပေါ့ဗျာအဲ့ဒီမှာငွေကြေးဒနာမှမတတ်နိုင်ရင်ကာယဒါနလေးနဲ့ဟဲ့ဓမ္မဝေယဝစကြီးဆောင်ရွက်လို့ရလားမရဘူးလားစိတ်မှန်မချမာနမပါကိုစွမ်းရဖြင့်ကိုပြေကိုရွာကိုသာသနာကိုသားရစေမှုကြိုးစားပြုတော်တဲ့အဲ့ဒီဓမ္မဒိဋ္ဌံတိုင်းလေးဒါပြုလို့ဆောင်ရွက်သွားကြမယ်ဆိုရင်ဒုတိယနာပရိသတ်ပေါင်းသူတော်ကောင်းတို့ရည်မှန်းထားတဲ့ဓမ္မသဘင်ပွဲကြီးဟာရာသက်ပံခိုင်မြဲနေမှာပါပရိသတ်ဟုတ်လားမဟုတ်လားအေးမင်းပါကောင်လဲငါပါကောင်လဲဘာပဲညာပဲတော့ဒီလိုတယောက်နဲ့တယောက်ဂုံတို့ကုံမြိုင်လုံနေရင်တော့မတည်မြဲဘူးပေါ့ဗျာဟုတ်လားဘာသာရေးပွဲဆိုတာဥစဉ်တို့မြို့မဆရာတော်ဘုရားကြီးငကိုတော့ကနိုင်ငံတော်ဥက္ကဋ္ဌပေါ့ဆရာဘုရားကြီးပြောထားတဲ့ဗကားလေးတစ်ခုကြည့်တယ်စိတ်ရှည်ဇွဲသံသဲညီခံပြုယံသာသနာပါတယ်လေအေးသာသနာပြုတယ်ဆိုတာစိတ်ရှည်ရတယ်ဇွဲသံရတယ်သဲညီခံရတယ်အဲ့ဒါမှသာသနာပြုရာရောက်တယ်တဲ့ပြိဿရဲ့ဟုတ်လားမဟုတ်လားအေးဒါကြောင့်ဦးဇင်းတို့တရားဝေကြီးဖြစ်မြောက်အောင်ပြုလို့ဆောင်ရွက်ခြင်းရဲ့ရည်ရွယ်ချက်ကလေးကိုလည်းပဲအဓိကဦးဇင်းတို့ပြောလိုပါတယ်နောက်တစ်ချက်ကဘဝအစကောင်းရအောင်ဆိုတော့အစကောင်းမှအနှောင့်သိကြတယ်ဆိုတဲ့အတိုင်းရထားတဲ့လူဘဝကလေးရဲ့အကြောင်းပြောကြရအောင်ခဏ30ဘုံသားတွေထဲမှာဦးဇင်းတို့ဆွေတော်မျိုးတော်ပေါင်းသူတော်ကောင်းတွေကဘယ်ဘုံမှာဖြစ်နေတာလဲဘယ်ဘဝရနေတာလဲလူဘဝရတော့ဘာလို့ခေါ်လဲလူလို့ခေါ်တယ်ဘာလို့ခေါ်လဲ
ဘာဖြစ်လို့လူလို့ခေါ်တာလဲမေးရင်ပရိသတ်တို့ဘလို့ဖြေမလဲပြောမယ်ပါဠိတော်လေးကလူဆိုတာကမနှုတ်သားတဲ့ဘာတဲ့လဲမနှုတ်သားဆိုတာကမနဥဒ္ဒမနဆိုတာကစိတ်ဥဒ္ဒဆိုတာကများပြားတာကျေပြန့်တာကြီးပွားတာ32ဘုံတတ္တဝါတွေထဲမှာ32ဘုံသားတွေရဲ့တတ္တဝါတွေထဲမှာလူစိတ်လောက်များပြားတဲ့တတ္တဝါကျေပြန့်တဲ့တတ္တဝါကြီးပွားတဲ့တတ္တဝါမရှိဘူးလေပြိဿံလူရဲ့စိတ်ကအများပြားဆုံးကျေပြန့်ဆုံးပဲဟုတ်လားမဟုတ်လားဒါကြောင့်မနုဿမနဥဿများပြားကြည်ပြန့်တဲ့စိတ်တွေရှိတဲ့အတွက်ကြောင့်ဘာလို့ခေါ်လဲလူတဲ့ဘာလဲလဲပြိဿအဲ့ဒီမနုဿကလေးကိုပဲဦးဇင်းတို့ဝိဂျိုလေးကြီးကြည့်မယ်ဆိုလို့ရှိရင်ကုသလကုသလေဓမ္မေမနတိဇာနာတိတိမနုဿောကရဏံကရဏေဓမ္မေမနတိဇာနာတိတိမနုဿောအထာနတ္တမနတိဇာနာတိတိမနုဿောကုသလကုသလေဓမ္မေကုသိုလ်အကုသိုလ်တရားတို့ကိုမနတိဇာနာတိပိုင်းခြားဝေဖန်တတ်၏ဣတိတသမထောသောကုသိုလ်အကုသိုလ်တရားတွေကိုပိုင်းခြားဝေဖန်တတ်သောကြောင့်မနုဿလူမြည်ပါပေ၏တဲ့လူဆိုတာကုသိုလ်နဲ့အကုသိုလ်တရားကိုပိုင်းခြားဝေဖန်တတ်လို့လူတဲ့ကုသိုလ်နဲ့အကုသိုလ်တရားကိုပိုင်းခြားဝေဖန်တတ်လို့ဘာလို့ခေါ်လဲဘာလို့ခေါ်လဲလူလို့ခေါ်တယ်မှန်လားဗျာနောက်တစ်ချက်ကကရဏံကရဏေဓမ္မေမနတိသာနာတိတိမနုဿောအကြောင်းအကျိုးတရားတွေကိုပိုင်းခြားဝေဖန်တတ်လို့လူလို့ခေါ်တယ်တဲ့အကြောင်းနဲ့အကျိုးတရားကိုပိုင်းခြားဝေဖန်တတ်လို့ဘာလို့ခေါ်လဲပြန်ပြောကြည့်အောင်အကြောင်းနဲ့အကျိုးတရားကိုပိုင်းခြားဝေဖန်တတ်မှဘာလို့ခေါ်လဲကြောင်းမြတ်ပြန်ရင်ဘာဖြစ်လို့လူလို့ခေါ်လဲအကြောင်းအကျိုးတရားကိုပိုင်းခြားဝေဖန်တတ်လို့လူဟုတ်လားမဟုတ်လားနောက်တစ်ချက်ကကရဏအထာနတ္ထမနတိသာနာတိတိမနှုတ်တော်ကောင်းကျိုးဆိုးကျိုးတရားတွေကိုပိုင်းခြားဝေဖန်တတ်လို့လူတဲ့ကောင်းကျိုးဆိုးကျိုးတရားကိုပိုင်းခြားဝေဖန်တတ်လို့ဘာလို့ခေါ်လဲဘာလို့ခေါ်နောက်တစ်ချက်ကအမှားနဲ့အမှန်ကိုပိုင်းခြားဝေဖန်တတ်လို့လူတဲ့အမားနဲ့မှန်ကိုပိုင်းခြားဝေဖန်တတ်လို့ဘာလို့ခေါ်လဲပြန်ပြောကြည့်ပါဦးဘာဖြစ်လို့လူလို့ခေါ်လဲအမားနဲ့အမှန်ကိုပိုင်းခြားဝေဖန်တတ်လို့လူဒါဆိုရင်လူပီသတဲ့အင်္ဂါအချက်ဘယ်နှချက်လဲပြိဿဒီမှာလက်ထိုင်တော့ထောင်တာကြည့်ဦးလေဘယ်နှချက်လဲနံပါတ်၁ကကုသိုလ်နဲ့အကုသိုလ်တရားကိုပိုင်းခြားဝေဖန်တတ်လို့ဘာလို့ခေါ်လဲနံပါတ်2ကအကြောင်းနဲ့အကျိုးပိုင်းခြားဝေဖန်တတ်လို့ဘာလို့ခေါ်လဲနံပါတ်3ကကောင်းကျိုးဆိုးကျိုးတရားတွေကိုပိုင်းခြားဝေဖန်တတ်လို့ဘာလို့ခေါ်လဲနံပါတ်4ကအမှားနဲ့အမှန်ကိုပိုင်းခြားဝေဖန်တတ်လို့အဲ့ဒီအချက်၄ချက်လောက်မှမသိထားရင်လူမပိသဘူးတဲ့ပရိသတ်လူပိသနိုင်ပါမလားဒါဆိုရင်ခဏမိသားစုများတရားဝေးချင်းပါတာဒီအချက်၄ချက်လောက်သိထားလို့လားမသိထားလို့လားတရားလာနာတဲ့ပြိဿများဒီအချက်လေးချက်သိလို့လားမသိလို့လားအဲ့ဒါဆိုရင်ဘာပီသသွားပြီလဲဘာပီသသွားပြီလဲလူပီသသွားပြီအဲ့ဒီလိုလူပီသမှသာလေကုသိုလ်တွေအမြဲတမ်းလုပ်နေမှကုသိုလ်ပြုမှအောင်လံထူအဲ့ဒါမှလူတဲ့လူတလူလူဖြစ်နေအောင်ကုသိုလ်အမြဲတမ်းပြုရမယ်တဲ့ဘာတွေပြုရမယ်တဲ့လဲကုသိုလ်အမြဲတမ်းပြုနေမှတလူလူလို့ခေါ်လားမခေါ်ဘူးလားเออဒါကြောင့်ဒုတိယနာပရိသတ်ပေါင်းတော်ကောင်းများအဲ့တော့လူကလည်းပဲခဏိအရိယာမဖြစ်သေးသမျှကာလပတ်လုံးပုထုဇဉ်ပုထုဇဉ်တို့လူတွေခေါ်နေကြလားမခေါ်နေကြဘူးလားကောင်းပြီဘာဖြစ်လို့ပုထုဇဉ်ခေါ်တာလဲဆိုတာလေးကိုမသိကြဘူးလားသိကြလားငါတို့ကတော့ကွာပုထုဇဉ်တွေပဲပုထုဇဉ်တွေဖြစ်နေလို့မပြောလားပြောလားပုထုဆိုတာကအများကြီးဇဉ်ဆိုတာကကိလေသာတွေကိလေသာတွေအများကြီးရှိလို့ပုထုဇဉ်လို့ခေါ်တာကိလေသာတွေအများကြီးရှိလို့ဘာလို့ခေါ်တာလဲကိလေသာတွေအများကြီးရှိလို့ဘာလို့ခေါ်ဘာဖြစ်လို့ပုထုဇဉ်လို့ခေါ်ဟောတရားနာရတယ်ဆိုတာအဲ့ဒါပဲပြိဿငကိုတော့ကဒီစကားတွေသိထားတယ်ပုထုဇဉ်ဆိုတဲ့စကားလုံးတွေသိထားတယ်ဒါမဲ့အတိတ်ပဲသိလားပြိဿအခုတော့မသိသွားဘူးလားသိသွားလား
မသိသေးတဲ့ကလေးသူငယ်တွေကလာမေးမယ်အဖေတို့မေတို့အဖိုးတို့ဘွားတို့ဦးတို့တော်တို့ကိုတို့မတို့ပုရုသင်တို့သူများတကာတွေပြောကြတယ်ဘာဖြစ်လို့ပုရုသင်တို့ခေါ်တာလဲမေးပရိသတ်တို့ကဘလို့ဖြေပေးလိုက်မလဲကိလေသာတွေအများကြီးရှိနေသေးလို့ပုရုသင်ပဲကွယ်လို့ gain မဖြေပြရအောင်လားဖြေပြရမလားအဲ့ဒါဘဝနိဒံအစဆိုတာဒါပဲပရိသတ်အခြေခံလေးတွေအရင်သိထားဖို့လိုလားမလိုလားဟုတ်လားလိုအပ်တယ်တဲ့ပရိသတ်ကောင်းပြီနောက်တစ်ချက်ပြောလို့တာကအားလုံးဒုတိယနာပရိသတ်ပေါင်းသူတော်ကောင်းများမှာအမေနဲ့အဖေရှိလားမရှိဘူးလားအမေနဲ့အဖေရှိတယ်ကောင်းပြီဘာဖြစ်လို့အမေလို့ခေါ်တယ်လဲတကြံရက်ကြမှာရိတ်တာပွဲဝင်ဖို့ကောင်းတယ်ငြိမ့်နေတာပဲဟုတ်လားအဲ့တော့ပြောမယ်ဒီမှာဥသုမနာတို့ဟောတိုင်းဟောတိုင်းမှာပရိသတ်တို့ကိုမေးဖြေပြုလုပ်ပြီးပဲဟောလို့ရှိတယ်ဖြေပါရဲရဲတင်းတင်းဖြေဘာမှမဖြစ်ဘူးတရားလာနာတာမသိလို့လာနာတာပရိသတ်သိနေတာတောင်မလို့ဘူးပရိသတ်ဟုတ်တယ်မလားအဲ့တော့မှန်လို့ရှင်ဥသုမလားဟုတ်ပါတယ်လို့ထောက်ခံပေးမယ်မှားနေရင်တဲ့ပေးမလို့ဆိုပြီးတော့မေးနေတာပရိသတ်ဟုတ်ပြီနော်အမေဆိုတာကပြောမယ်ပါဠိတော်လေးကဓမ္မေနပုတ်တံမာနေတီတိမာတာတလုံးရင်ပြောကြည့်အောင်ဆိုကြည့်ဓမ္မေနပုတ်တံမာနေတီတိမာတာမာတာမိဆိုတာကလူတိုင်းသိပြီးသားပဲပြိတ္တသိလားမသိဘူးလားအဲ့ဒီမာတာရဲ့ရှေ့ကမှဝိဇ္ဇိုလ်လေးကဓမ္မေနပုတ်တံမာနေတီတိမာတာဓမ္မေနတရားသဖြင့်ပုတ်တံသာသမီများကိုမာနေတီမျက်နှိုးတိုက်ဝါချစ်ခင်တိုက်ဣတိတသမထောသောသာသမီများကိုတရားသဖြင့်ချစ်ခင်မြတ်နိုးတတ်သောကြောင့်မာတာမိခင်မြေဝါအမေမြည်ဤတဲ့မြန်မာလိုပြောကြည့်ရအောင်သာသမီများကိုတရားသဖြင့်ချစ်ခင်မြတ်နိုးတတ်သောကြောင့်အမေတဲ့ပြိဿ gain ပြန်ပြောရအောင်တရားသဖြင့်သာသမီများကိုချစ်ခင်မြတ်နိုးတတ်သောကြောင့်ဘာလို့ခေါ်လဲဘာဖြစ်လို့အမေလို့ခေါ်တရားသဖြင့်ရှစ်ခင်မြတ်နိုးတတ်သောကြောင့်အမေဟုတ်လားမဟုတ်လားအဲ့ဒါဆိုရင်တို့သာသမီများကတို့အမေတွေအဖေတွေကိုယ်စူတယ်ငေါက်တယ်ကျိန်းတယ်ရိုက်တယ်ဆိုတာမုန်းလို့လားချစ်လို့လားလူမိုက်ကြီးတွေဖြစ်စေခြင်းလို့လားလူလိမ္မာတွေဖြစ်စေခြင်းလို့လားပညာမဲ့တွေဖြစ်စေခြင်းလို့လားပညာဓာတ်တွေဖြစ်ခြင်းလို့လားပညာတကြီးတွေဖြည့်စေခြင်းလို့ဟဲ့ကောင်သွားအเจ้าကိုသွားအเจ้าမပြင်းနဲ့စာကိုချိုးသာတနည်းမရတနည်းနဲ့ငေါ့ငန်းပြီးတော့မှပရိသတ်ကြီးအเจ้าမတက်ခိုင်းလားတက်ခိုင်းလားစာမကြက်ခိုင်းလားကြက်ခိုင်းလားအမားတွေပြောလို့ရှိရင်တခါလေးမရိုက်မိလားရိုက်မိလားအဲ့ဒါမုန်းလို့လားချစ်လို့လားဘာနဲ့ချစ်တာလဲတရားသဖြင့်ချစ်တာဘာဖြစ်ချစ်တာလဲအဲ့ဒီအတိလေးတာဝင်လိုက်တာနဲ့တပြိုင်တည်းအမေနဲ့အဖေပေါ်မှာစိတ်ဆိုးကျင်စိတ်တွေရှိဦးမလားစိတ်ဆိုးကျင်စိတ်မရှိဘူးပြင်းမကျင်စိတ်မရှိဘူးအမေနဲ့ပေါ်မှာစူဆောက်ကျင်စိတ်မရှိဘူးတော့ဘူးဆိုရင်ပရိသတ်ရေငရဲမကြည့်တော့ဘူးပေါ့ဗျာဟုတ်လားမဟုတ်လားအဲ့ဒီအတိတွေမရှိကြလို့အမေနဲ့ပေါ်မှာအမေဖေပေါ်မှာစိတ်ဆိုးကျင်စိတ်တွေပြင်းမကျင်စိတ်ကျင်နေတယ်ရွက်တိုက်ကျင်စိတ်တွေဖြစ်နေကြတာပရိသတ်ဟုတ်လားမဟုတ်လားပြန်ပြောမယ်ဘာကြောင့်အမေလို့ခေါ်လဲမေးရင်တရားသဖြင့်သာသမီများကိုချစ်ခင်မြတ်နိုးတတ်သောကြောင့်ဘာလို့အမေလို့ခေါ်လဲတရားသဖြင့်ချစ်ခင်မြတ်နိုးတတ်သောကြောင့်အမေဟုတ်လားမဟုတ်လားဘာဖြစ်လို့အမေလို့ခေါ်အမေတဲ့အဲ့ကိမသိသောလားသိသွားလားနောက်တစ်ချက်အဖေဆိုတာကောမရှိလားရှိလားဘာဖြစ်လို့အဖေလို့ခေါ်သေးလဲတချို့ကဦးသင်ဟိုဘက်မှာတောင်ကူဘွဲမှာမနေ့ညကတောင်ကူကနေပြန်လာတော့ဘကိုးရောက်တော့3နာရီခွဲရှိအဲ့တောင်ကူဘက်မှာမေးကြည့်တယ်ဘာဖြစ်လို့မေးလို့ခေါ်တာလဲဆိုမွေးထားလို့အမေဖျားတယ်မမွေးရင်တော့အဖေမဟုတ်တော့ဘူးလားမသိဘူးဟုတ်လားပြောမယ်အဖေဆိုတာကပါတိရခတိပုတ်တန်တီတိပိတာပိတာဆိုတာကအဖပေါ့ပရိသတ်ဟုတ်လားမဟုတ်လားပါတိရခတိပုတ်တန်တိတိပိတာပါတိရခတိဘေးဘရာတွေဝေးကွာရအောင်သာသမီများကိုစောက်ရှောက်တတ်သောကြောင့်ပေါ့ဟုတ်လားမဟုတ်လား
ဗုဒ္ဓသာသမီကိုပါတိရခတိဘေးရန်အန္တရာယ်တွေကိုဝေးကွာရအောင်စောက်လျှောက်တတ်သောကြောင့်ပိတာအဖမိတဲ့အဖေဆိုတာကပရိသတ်ရဲ့သာသမီများကိုဘေးရန်အန္တရာယ်တွေကိုတားဆီးပေးရတယ်ပိတ်ပင်ပေးရတယ်ဟုတ်လားမဟုတ်လားသာသမီတွေမကောင်းတဲ့လမ်းသွားနေတာတွေ့ရင်ကြည်နေရမှာလားတားဆီးရမှာလားသာသမီများအရက်ဆိုင်ဘုံတိုင်သွားရင်ပရိသတ်ရဲ့မိဘများကကြည်နေရမှာလားတားဆီးပေးရမှာလားအလောင်းကစားဝိုင်းသွားတယ်ဆိုလို့ရင်မိဘများကကြည်နေရမှာလားတားဆီးရမှာလားသာသမီများမကောင်းတာလုပ်နေတဲ့သူများသက်တက်နေတဲ့သူများဥစ္စာခိုးနေတာတွေ့လို့ရှိရင်ကြည်နေရမှာလားတားဆီးပေးရမှာလားအဲဓမ္မဘာလို့ခေါ်လဲအဖေလို့ခေါ်တယ်တဲ့ဘာလို့ခေါ်တယ်လဲအဲ့ဒါခုခေတ်ကြတော့အဲ့လိုမဟုတ်ပြန်အောင်ပြိတ္တသာသမီများမကောင်းတဲ့နေရာကိုမသွားအောင်ကိုကတားဆီးပိတ်ပင်ပေးရမှာကိုတို့ရန်ကုန်တော့မပြောတော့ဘကိုးမှာကတော့ပြိတ္တရေအရွယ်မရောက်သေးတဲ့သားကလေးတွေသမီးကလေးတွေတခါလေး6နှစ်9နှစ်10နှစ်လောက်ပဲရှိသေးတယ်အဲ့ဒါကိုအဖေတို့သူကပြန်လာလို့ရှင်ဘုံတိုင်သွားအရက်သွားဖို့ဝယ်ခိုင်းတာပြိတ္တရဲသွားဝယ်ကြည့်ကျုပ်အိတ်ကလေးနဲ့တကားတဲ့ဆွဲလာပြီးတော့အဖေကြောက်တော့သွားရတာပေါ့မသွားရင်လည်းသွားရတာပဲသွားရလားမသွားရအောင်လားအရဲအတိုင်းဘုံတိုင်းဆိုတာကပရိသတ်ရဲ့လူရန်ကားတွေများလားမများဘူးလားအဲ့ဒီနေရာကိုဒီသားလေးတွေသမီးလေးတွေအရွယ်မရောက်သေးတဲ့နေရာလေးတွေကိုအမတန်မှစိတ်နှုသေးတဲ့သားလေးတွေနှလုံးသားနှုသေးတဲ့သားလေးတွေသမီးလေးတွေကိုသွားခိုင်းသင့်လားမသွားခိုင်းသင့်လားမသွားခိုင်းသင့်ဘူးပရိသတ်မဲ့လားအဲ့တော့ပရိသတ်ရဲ့တစ်ခေါက်ကနှစ်ခေါက်နှစ်ခေါက်ကသုံးခေါက်ဆိုတော့ဒီသားတွေသမီးတွေကြာတော့ယိုးသွားပြီ။ဘာဖြစ်သွားပြီလဲ။ဒီသားတွေသမီးတွေကိုလမ်းသာပေါ်ပေးရရောက်လားမရောက်ဘူးလား။အဲ့ဒီလူတွေလည်းအများကြီးခုခေတ်ထဲမှာတွေ့နေရပါတယ်ဗျာ။အဲ့ဒါဆိုရင်ဖယားချီးမွမ်းတဲ့ပါတိရခတိပုဒ္ဒံတိတိပိတာလို့ခေါ်တဲ့အဖေမပိသားတော့ဘူးပရိသတ်။ဖေပိသားအောင်လား။ဟေကောင်မင်းကိုမစားနဲ့ရဲမတောင်းနဲ့တာပြောကိုကြီးတော့ဘုံတန်ရကိုမစင်ဘူးပြိဿခေါ်လားမဟုတ်လားမင်းဒီတခါမင်းပါဇက်ကစလိမ့်နဲ့ရရင်သတ်မဲ့မဲကွန်တရွေရဲနေရတွေ့ရင်သတ်မဲ့တာပြောလေသူပါဇက်ကြတော့ဗတခါတဲ့နေတိုင်းအရက်စော်နံနေတာရှိလားမရှိဘူးလားဘကိုးမှပြောတာပြိဿကြီးဟုတ်လားမလည်းပြန်ကြရတယ်ဦးမြတ်ဘကိုးပဲပြန်ဟောအောင်မဆိုရန်ကုန်ကြောင်းဘကိုးကြောင်ပဲပြောတာပေါ့အဲ့လိုမပြောပါဘူးဟုတ်လားဒီတော့ဒုတိယနာပြိတ္တာပေါင်းတော်ကောင်းများမိဘများကပိစုတ်ပံမာနဲ့သာသမီများကိုမကောင်းတာတွေကိုတားဆီးရမလားမတားဆီးရအောင်လားဒီသာသမီများမကောင်းတဲ့အလုပ်တွေလုပ်ရင်ကိုင်းပိစုတ်ပံမာနဲ့ထောင်ကြမလားမကြအောင်လားကောင်းရဲ့လားပြိတ္တာချမ်းသာမလားဆင်းရဲမလားအေးပိစုတ်ပံမာဆင်းရဲသလိုဒီသာသမီများအနာဂတ်မှာလည်းပဲမကောင်းတာလုပ်သွားတဲ့သူဟာအပယ်လေးပါးကြမလားမကြအောင်လားဆင်းရဲမလားမဆင်းရဲဘူးလားအဲ့ဒီစင်းရဲကလမ်းကြောင်းတွေကိုမရောက်ရလေအောင်တားစီပိတ်ပင်တတ်တဲ့အတွက်ဒါကြောင့်အဖေတဲ့ပြိဿာဟုတ်လားမဟုတ်လားဒါကြောင့်သာသမီကြီးပဲပြောလို့မရဘူးမိဘများကလည်းပဲကို့မိဘစီကန်းတဲ့ညီအောင်ဟေးကောင်ဓာတ်မလုံးနဲ့ဆိုကိုကိုနိုင်ကကိုမရှောင်အောင်လားရှောင်အောင်မလားဒီလမ်းမသွားနဲ့ဆိုရင်ကိုကိုနိုင်ကကိုအဲ့လမ်းကိုမသွားရဘူးပြိဿာပုပ္ပစရိယဘဒုနဲ့ဘဒုလဲလက်ဦးဇယံသည်မိဘနှစ်ပါးပဲတဲ့ဒါကြောင့်ပါတိရခတိဗုဒ္ဓံတိတိပိတာဗုဒ္ဓံသာသမီတွေကိုပါတိဘေးရန်အန္တရာယ်တွေကိုရခတိမရောက်ရလျောင်ထိမ့်သိမ့်တိုင်းစောက်လျှောက်တိုင်းဣတိတသမတို့သောသာသမီများကိုဘေးရန်အန္တရာယ်တွေကိုတားစီပိတ်ပင်တပ်ပေးသောကြောင့်ပိတာဗဟမိဝါအဖေမိပါတဲ့ရဲ့လို့ဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုတော်မြတ်ကအဝဇာကရုဏာရှိတာမေတ္တာအပြင်မိကြတော်မူအပ်ခဲ့ပါဘေတော်တည်းဘာဖြစ်လို့အဖေလို့ခေါ်တာလဲမသိဘူးလားသိသွားလားဖြည့်ကြည့်ပါအောင်ဘာဖြစ်လို့ဖေလို့ခေါ်လဲသာသမီများမကောင်းတာတွေကိုမလောက်အောင်တန်းစီပိတ်ပင်တတ်တော့ကြောင့်ဘာလို့ခေါ်လဲဘာဖြစ်လို့အမေလို့ခေါ်တ
တရားသဖြင့်ချစ်ခင်သာသမီများကိုချစ်ခင်မြတ်လို့တတ်သောကြောင့်အမေကဲမသိသွားလားသိသွားလားဘာဖြစ်လို့ပုထုဇဉ်လို့ခေါ်ကိလေသာတွေအများကြီးရှိနေလို့ပုထုဇဉ်ဟုတ်လားမဟုတ်လားဘာဖြစ်လို့လူလို့ခေါ်ကုသိုလ်နဲ့အကုသိုလ်အကြောင်းနဲ့အကျိုးအမှားနဲ့အမှန်ကောင်းကျိုးဆိုးကျိုးတွေကိုပိုင်းခြားဝေဖန်တတ်သောကြောင့်လူဟုတ်လားမဟုတ်ဘူးလားပြိဿ gain အဲ့ဒါအခြေခံလေးတွေပဲဗာလေးလက်လေအခြေခံလေးတွေမသိသွားလားသိသွားလားဘဝနိဒံဆိုတာနိဒံအစကောင်းမှဘာသိကြမယ်လို့ပြောလဲဘာသိကြမယ်ပြောလဲအနှောင်းသိကြမယ်ကောင်းပြီအဲ့တော့ဒုတိယနဲ့ပြိဿပေါင်းတော်ကောင်းများနောက်တစ်ချက်အဲ့ဒီလိုကောင်းကျိုးဆိုးကျိုးတွေအမားတွေအမှန်တွေသိသွားပြီဆိုလို့ရှိရင်ခဏကိုကိုးကွယ်တဲ့ဘာသာသာသနာတော်အတွက်ကောလေးလာသင်လားမလေးလာသင်ဘူးလားစူးစမ်းသင်လားမစူးစမ်းသင်ဘူးလားတခြားဘာသာတွေဘာပဲညာပဲလိုက်ပြောနေမဲ့စားဝေဖန်သုံးသပ်နေမဲ့စားကိုဘာသာကိုသာသနာကိုလေးလေးနက်နက်ထားပြီးတော့ကိုကွယ်ပူဇော်ရရင်မကောင်းလားကောင်းလားပြိဿ။ဦးဇင်းတို့တရားနာပြိဿပေါင်းဆိုတော့ကောင်းများခဏဦးဇင်းတို့ဗုဒ္ဓဘာသာဆိုတော့မြတ်စွာဘုရားရဲ့အစိုးအမတွေကိုနာခံနေရတယ်မှတ်သားနေရတယ်လိုက်နာနေရတယ်ဆိုတဲ့အခါကျတော့ခဏမြတ်ဗုဒ္ဓကတော့ပရိနိဗ္ဗာန်ဆန်းလွန်တော်မူခဲ့တာ2556နှစ်ရှိခဲ့ပြီရှိခဲ့လားမရှိခဲ့ဘူးလားအဲ့တော့ခဏမြတ်စွာဘုရားသာသနာတော်ကိုကိုးကွယ်နေတယ်ဆိုတော့မြတ်စွာဘုရားရဲ့ပုံတော်တွေကိုဂုံတော်သွင်းပြီးတော့ဥသိနုတ်တွေရှစ်ခိုးနေရလားမရှစ်ခိုးနေရဘူးလားပူဇော်နေရလားမပူဇော်နေရဘူးလားပူဇော်နေရတယ်ရှစ်ခိုးနေရတယ်ဟုတ်တယ်နော်အဲ့တော့ရှစ်ခိုးပူဇော်နေရတယ်ဆိုတဲ့အခါကျတော့အခုဥသိနုတ်တွေခဏရှစ်ခိုးပူဇော်နေတဲ့မြတ်စွာဘုရားရဲ့ပုံတော်ဟာရုပ်ပွားတော့ရုပ်စင်းတို့တော့ဟာအတုလားအစ်စ်လားဟာတယ်လေဘလို့ခေါ်ရုပ်ပွားတော့ရုပ်စင်းတို့တော့ပြောပါတယ်လေဘလို့ခေါ်လဲခေါ်တာကနောက်ဆုံးစကားလေးရပါတယ်လေအတုလားအစ်စ်လားဟောဗျာချက်ချင်းပဲပြောင်းလဲမြန်လိုက်တာတူသွားပြန်ပြီဟုတ်ပါတယ်ရုပ်စင်းတူတော့ပါပရိသတ်ဥဒိဋ္ဌကဥဒိဋ္ဌဖယားပုံတော်ကိုဂုံတော်သွင်းပြီးတော့ကပြုတ်ထားတာပရိသတ်ရဲ့ဟုတ်လားမဟုတ်လားအဲ့ဒီရုပ်ပွားတော့ရုပ်စင်းတူတော်တွေကိုပုံတော်ကိုဂုံတော်သွင်းပြီးတော့ရှစ်ခိုးပူသောလှူဒန်းကြလဲပဲတတ်တော်ထင်ရှားရှိတဲ့ကဲ့သို့အကျိုးပေးပါတယ်တဲ့ပေးလားမပေးဘူးလားဒါဆိုရင်အဲ့ဒီရုပ်ပွားတော်တွေဘယ်ကနေစပြီးတော့ဖြစ်ပေါ်လာတာလဲဆိုတာကဒုတိယနာပရိသတ်ပေါင်းတော်ကောင်းများမသိကြင်လားသိကြင်လားမြတ်စွာဘုရားသတ်တော်တရားရှိတဲ့ခါကာလသာဝတိပြည်ဇေတဝန်ကျောင်းမှာသရင်30ခါကာလတုန်းကတဲ့အဲ့ဒီမှာပတိနေတိကောသလမင်းကြီးနဲ့မုကြီးမယသေနာပတိတွေတိုက်သူပြည်သားလူများတွေကနေတိုင်းနေတိုင်းမြတ်စွာဘုရားကြောင်းတော်ကိုသွားပြီးတော့လူဝရတန်းဝရတွေကိုင်းဆောင်ကိုင်းဆောင်ပြီးတော့သွားလူကြတရားတွေနာကြသီလတွေယူကြသွားလာပြီးတော့နေတဲ့အခါတနည်းသောခါကာလမှာမြတ်စွာဘုရားကတခြားသောတဏျာတို့ဒေသစာတွေကြွချီးပြီးတော့တရားဟောကြွတဲ့အခါကြောင်းတော်မှာမြတ်စွာဘုရားမရှိအဲ့ဒါနဲ့မရှိတဲ့အခါခါတိုင်းနေလိုပဲတဲ့ပတိနီကောသလမင်းကြီးကလည်းပဲမူကြီးမယားတွေနဲ့ချံရံတွေနဲ့လူဝဲတန်းဝဲတွေကင်ဆောင်ပြီးတော့ကျောင်းတော်တို့ရောက်သွားတော့မြတ်စွာဘုရားကျောင်းတော်မှာတွေ့ရရင်လားပြိဿတ်မတွေ့ရတဲ့ခါကျတော့အဲ့ဒီမှာတိတ်ဆိတ်လို့မြတ်စွာဘုရားကိုလည်းပဲကိုယ်တိုင်ကိုယ်ကျမလှူခဲ့ရမဖူးတွေ့ခဲ့ရတရားတွေလည်းမနာခဲ့ရသီလတွေလည်းမယူခဲ့ရပဲနဲ့စိတ်မကောင်းခြင်းများစွာနဲ့နန်းတော်တို့ပြန်ကြအဲ့ဒါနဲ့ပြိဿတ်ရေတနေ့သောအခါကျတော့မြတ်စွာဘုရားကျောင်းတော်ကိုပြန်ရောက်လာပြီပြန်ကြွလာပြီဆိုတာကိုသိရတဲ့အခါအ
ကောသလမင်းကြီးနဲ့မူကြီးမယသေနာပတိတွေလူဝေတန်းဝေတွေကင်ဆောင်ပြီးတော့ကျောင်းတော်သို့ပြန်သွားကြပြန်ပြီ။ဒါနဲ့ကျောင်းတော်သို့ရောက်လူဝေတန်းဝေတွေလူပြီးတော့တရားတွေပါတယ်နာပြီးတဲ့အခါမြတ်စွာဘုရားရှင်ကိုတော်မြတ်ကိုကောသလမင်းကြီးကရှောက်တယ်။ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားရှင်ဘုရားအခုလို့ကျောင်းတော်မှာရှိနေတဲ့အခါသရင်သုံးနေတဲ့အခါမှာရှင်ဘုရားကိုသဟတိကဒါနမြောက်ကိုယ်တိုင်ကိုရသဘဲတော်တို့လူဝေတန်းဝေတွေလူရတယ်ဗျာ။ရှင်မြားကိုမြက်ဝါတင်တယ်လဲဖူးတွေ့ခွင့်ရတယ်ဗျာတရားတွေလဲနာခွင့်ရတယ်သီလတွေလဲစောက်တည်ခွင့်ရတယ်ဗျာတနေ့သောအခါကရှင်မြားအကြောင်းတော်မှာမရှိတော့တပည့်တော်တို့မှာတရားလဲမနာရမလူလဲမလူရမဘူးလဲမဘူးရမယ်စိတ်မကောင်းခြင်းများစွာနဲ့ပြန်သွားရတယ်ဗျာအဲ့ဒါတပည့်တော်တယောက်တည်းမဟုတ်ဘူးအားလုံးတိုင်းသူပြည်သားလူများတွေလဲပဲဒီလိုပဲဗျာတဲ့ဒါကြောင့်ရှင်ဘုရားရှိသည်ပဲဖြစ်သည်မရှိသည်ပဲဖြစ်သည်တဲ့ရှင်ဘုရားရဲ့ပုံတော်ကိုဂုံတော်သွင်းပြီးတော့တပည့်တော်တို့အားလုံးဝိညာဉ်တတ္တဝါများပူဇော်ခွင့်ရအောင်ရှိခိုးခွင့်ရအောင်လူတန်းခွင့်ရအောင်ဗျာရှင်ဘုရားရဲ့ပုံတော်ကိုထုခွင့်ရေးဆွဲခွင့်ပြုပြီးတော့အဲ့ဒါပူဇော်ခွင့်ပြုပါလားဗျာတဲ့ကောသလမင်းကြီးလျှောက်ခဲ့ဘူးတဲ့ဘယ်သူလျှောက်ခဲ့ဘူးလဲအဲ့ဒါနဲ့မြတ်စွာဘုရားကလည်းရှင်းရှင်းကနောင်တော်နောင်တော်ကာကုသံကတ္တပစသည်ပေါ့ခေါဏကုံနောင်တော်နောင်တော်ဘုရားတို့ရဲ့ပုံတော်တွေကိုလည်းပဲထွေးသွေးရေးသွေးရေးပူဇော်ခွင့်ပြုသလားလို့ကြည့်လိုက်တဲ့အခါကျတော့ပူဇော်ခွင့်ပြုခဲ့တာကိုသိတော်မူတဲ့အခါမြတ်စွာဘုရားကရှင်မင်းကြီးတဲ့လောကမှာတထေးတကြွယ်မင်းပုံနာသူစင်ရဲ့သားယာတုအာနာရှိသည်ဖြစ်သည်မရှိသည်ဖြစ်သည်မိမိတို့ရဲ့စေတနာသရတရားအာကောင်းသလောက်ကွာတဲ့အာကောင်းသလောက်ပဲကြောက်တန်ဗရမရွှေငွေယရနာတွေမှာပဲဖြစ်ဖြစ်အုပ်မှာပဲဖြစ်ဖြစ်ကြီးမှာပဲဖြစ်ဖြစ်တန်မှာပဲဖြစ်ဖြစ်သစ်သားမှာပဲဖြစ်ဖြစ်ဆက်ကူမှာပဲဖြစ်ဖြစ်ထုရဲ့သွေးရေးဆွဲ၍ငါဘုရားပူတော်ခွင့်ပြုတယ်လို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဘုရားရှင်ကိုတော်မြတ်ရဲ့ပုံတော်ကိုဂုံတော်သွင်းပြီးတော့ပူဇော်ခွင့်ပြုလိုက်လေတော့သတည်းအဲ့ဒါနဲ့ကောသလမင်းကြီးလည်းပဲဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့မှနန်းတော်သို့ပြန်သွားပြီးတော့နန်းတော်ရှိမှမန္တကြီးထိုးမန္တကြီးထိုးပြီးတော့စံတကူနှစ်ကိုရအောင်ရှာခိုင်းတယ်စံတကူနှစ်ကိုရအောင်ရှာပြီးတဲ့အခါကလာမှမူကြီးမယားတွေကိုအဲ့ဒါဘိသူကဆရာကိုရှာကြဟေမြတ်စွာဘုရားရဲ့ပုံတော်ကိုသေသေးချာချာသက်သက်ပဲပဲပြုလုပ်နိုင်တဲ့ဘိသူကဆရာရှာလို့ပြောတဲ့ခါကျတော့နတ်ပြည်ကနတ်တို့သနေသကြားမင်းရမနေနိုင်ဘူးအဲ့ဒါနဲ့ပဲဝိသကြုံနတ်သားကိုခေါ်ပြီးတော့ဟဲ့ဝိသကြုံနတ်သားလူပြည်မှာမြတ်စွာဘုရားရဲ့ရုပ်ပွားတော့ရုပ်စင်းတော့ကိုထွေးရဲ့သွေးရေးသွေးပူဇော်ကြတော့မယ်အဲ့ဒါမင်းကိုယ်တိုင်သွားပြီးတော့စီမံခဲ့ကွယ်ပူဇော်ခဲ့ကွယ်လို့မြတ်စွာဘုရားကအဲတရားမင်းကဝိသကြုံနတ်သားကိုတာဝန်ပေးပါတယ်တရားမင်းကဘုရုတာဝန်ပေးလဲဒါနဲ့ဝိသကြုံနတ်သားကလည်းကောင်းလာပါပြီတရားမင်းကြီးဆိုပြီးတော့လူပြေကောဆင်းလာပြီးတော့မှဘိသူကဆရာပြည့်ဆင်းလာပြီးတော့မှနန်းတော်မှာရှင်မင်းကြီးကျွန်တော်မျိုးမြတ်စွာဘုရားရဲ့ပုံတော်ကိုဂုံတော်သွင်းပြီးတော့အဲ့ဒါပြုလုပ်ပေးပါမယ်ဆောင်ရွက်ပေးပါမယ်လို့တာဝန်ယူပြီးတော့မြတ်စွာဘုရားရဲ့ပုံတော်ကိုတတ်တတ်ပဲပဲပလင်းပေါ်မှာထဲ့ဝဲပွဲခွေနေတယ်မူတဲ့ပုံတန်တန်နဲ့ပြုလုပ်ဆောင်ရွက်ပြီးတဲ့ခါကာလမှာရှင်မင်းကြီးကြည်လိုက်ပါအာရပြီလားချိန်နှက်ပြီလားကြီးညိုဝရဖြစ်ပြီလားလို့ဝိသကြုံနတ်သားကပြောတဲ့ခါကာလမှာဘိသူကဆရာအာရဆရာကောင်းပါတယ်ချိန်နှက်ဆရာကောင်းပါတယ်ကြီးညိုဝရကောင်းလာပါတယ်ဆိုပြီးတော့မှဝိသကြုံနတ်သားကိုအဲ့ဒါပညာပူတော်သောအဖြစ်ငွေကြေးဒဏတွေပေးတဲ့သို့တော်ဝိသကြုံနတ်သားကမယူယူရလားပြိဿတကယ်နတ်စစ်နတ်မှန်များကလူပြေကဥစ္စာဒဏလုံးဝမယူပြိဿယူသလားနတ်ပြေမှာဒီလောက်နတ်စည်းစိမ်တွေများနေတာလူပြေကမရှိမရှိမဲ့လူတွေချွေးနေတာလေးနဲ့လုံထားတာယူပါမလားပြိဿဒါဆိုရင်အခုလူပြည်မှာတောင်းနေတဲ့နတ်တရားအစ်စ်လားအတုလားပြိဿတို့ပြောတာဥစဉ်မပြောဘူးကိုကပေးထားတာသိမှာပေါ့ဥစဉ်ကပေးလည်းမပေးဘူးပြိဿဟုတ်တယ်မဟုတ်လားအဲ့ဒါနဲ့နတ်သားကပြောတယ်ရှင်မင်းကြီးတဲ့ကျွန်တော်မျိုးလိုမရှိဘူးတဲ့ဒါဆိုလို့ရှိရင်တဲ့ဘိသုကဆရာတဲ့ဒီမှာအာဟာရအားဖြင့်ပွဲတော်အုပ်လေးစားပါအောင်တဲ့ဘာကြွေးလဲ
Ha, di lau nabi ma nato dari kau ni lubia thamen sahala. Adu la sila. Asyga lubiga hara masau berita. Enak tu yang aku cek kau long jori, bek kau long jori, pelang teh ni dari ya, adu di la sila. Ti ma bob berita. Hola, tu dia na berita bang tu kau ni aku dia na ni la ngamah di la long lam long la. Ngamah di la long lam long la. Ha, ye tau ni le, go ijori lah, bahai ijori lah, mesti ubri dah. Enario go aku laut sama ngawat di lah melonya tu le, tu aku go ni lo. Aju siapa mula beri dah? Masih le aku kira balun dia. Ku tu boleh beri dah. Melonya le mabio, lo balun le udah merai dong no. Biar lah. Ku laut masih dah masih le tu. Gua bahama mili dia mula ubri dah. Mili alu ya lah. Mereka sura kote Myanmar itu mima mija ma beri dia, kote Kainkan itu mima mija ma ma beri dia, kula ma makainkan tuan mi kula ledo ma bo, hore no, era wita jom nata ga si menji de era le lu masih ude, cenam yo lu si daga si menji ya de kudo kuda amya ada bui bui ba de. Nabi masyapa do kopi siya kudu ber. Nabi masyapa do kopi di barale. Barale berita. Jadi nego yogi de atade lezade soyan berita ye kopi de kudu kamu lah. Amya bui bui lagi ba. Erasa soyan biar tunggu apa bi. Biar tunggu lah. Pua dia cuy dia ludi lah. Era lasara garo, anak si nama no masau tayari bela lasara berita. Baik lasara merele, cuy mau tayar jauh ni le, jodoh le, kui mau tayar di najis tayar jauh ni jalan berita. Hola mau la, nasi nama ngah beroma masau berita. Luriya macam lagi aku cuma masau, sah la, masau abu de. Era lupa malu balu, udah malu, matai dengu berdua, mama bau kau, kau aku cai telu, dabo jadu la, lupa. Hobi no? Era ne wita jauh nada gasih menji, cina mewa dega bejine soye, si menji yare kudo kuda bima, suro kau la babi, suro kudo liu amya dampi wibi de, eri kajalo mana daga le, tadu, kopi lo nadi kopi an tuade, tanah pada neri kudla menji gare, eri cinyuwe kau la de amya tuabi aye puno gore, dide jaja kono tuh milo siko budo bide kagala ma. Nyatwabhyaya tadwadhyayashire, Nyatwabhyaya dwashyaupare, Nyatwabhyaya Shimbhyaya pounarigo tuye tuye yeswe bibabhyaya Dajam Shimbhyaya nekwa tangaro shindu miya miya Chwabhitakala era Swansajire luwe otu miya lukando muwabhyaya Dwashyaupare kajarwa Nyatwabhyaya gale tikan bitakala Era chwalarebo Naupaka tangaro shindu miya duine Nyatwabhyaya jinkuro miya chwalareka Nando mada aduin wendo mu melu Pienlai dana dabiang ne Pelimu mata webwa kuindire Wita jauh nata piulu tongyue tuade Eda Yogwaro yosindu doga Mya swabya asiko simbiro Chume hampiu nire Tai ambo obu makaungla kaungla Padu ye dekuro Mya swabya ye dekuro diwane Berita ye Hola mo ula Eri lono ni ada apa yang ngaji lo, ledo ni sambil ngaji tado sisi waro lidi ngaji yang beri ni bangsanya maba. Tajau ngaji lo di alu alu nabi mata dawari uku kue puso si ku kambiro ni kelo kue. So ya kajar mami ada apa yang baca ni dia kagala ma paling mama tewe pua kue ni mien day pian mien ni ni de. Eri lono mami ada apa yang tenggaru cintu mian di cua doa biro. Tadian tu nene kagalah mah, penting diri kau lah. Minyak semua sahaja deh. Lupa waktu susu ni kau segar, ludaan lu. Bisi deh kagalah jaroh mah. Minyak semua payah kau, kau lah. Minyak siapa barai, bono jiro mudah. Minyak semua payah. Si payah ye, yo kuaroh, yo seni dulu deh. Agu lo tuh itu ye, Yesu biro payah tu jaroh. Luna biar mata dawari, kau kuar deh. Dua dah jauh, luna deh. Dua dah jauh, si kuar deh. Dua dah jauh. Bahju deh, ya naik deh payah lu. Kolam menyiak jarak kajar mami tu apa yang agak erima kara abye senagara dahine hokere, penagara rene. Enari hujan ni di dini kau mampu berita. Udenu loyli piogeme, mami tu apa yang agak si menyi
ငါဘုရားရဲ့ရုပ်ွားတော်ရုပ်သိမ်းလို့တော်တွေကိုသူ့ရဲ့သုံးရဲ့ရေးသွဲ့ရေးပူဇော်ကြတဲ့အလုံးစုံလူနဲ့ပြမှာတတ္တဝါတွေမှာရနိုင်တဲ့အကျိုးတွေကဗာလမေနဘတ်တေကာရလေးကဗုဒ္ဓဗိမာန်ကရာယေတေနာဂေသန်တေဒုက္ကတိယံဇာယံတေဗုဒ္ဓဗိမာန်တေတံဗလံမာရသာမြတ်သောမင်းကြီး မာရသာမြတ်သောမင်းကြီးဗုဒ္ဓဗိမာန်ငါဘုရားရဲ့ရုပ်ွားတော်ရုပ်သိမ်းတို့တော်တွေကိုကရာထုရဲ့သွေးရေးသွေးပူဇော်ရသည့်ပူဇော်ကြရဲ့ကုန်၏ဒေနရာဒုက္ကသောငါဘုရားရဲ့ရုပ်ွားတော်ရုပ်သိမ်းတို့တော်တွေကိုထုရဲ့ရေးသွေးပူဇော်ကြကုန်တော်တို့လူနာပြမှာတတ္တဝါတို့သည်ဒုက္ကတိယံငရဲ့လိမ့်သံပိတ္တာသူရကလို့ခေါ်တဲ့အပယ်၄ဘုံတို့နာဂေသန္တိဘယ်သောကာမမကြရောက်ကြလေကုန် ဆိုင်ရန်တိမေသိမတေသိမေသိမတေသိမေသိမတိုက်အရတေသာတို့၌ဆိုင်ရန်တိလူဖြစ်ကြရလေကုန်၏ဣဒံဤသည်တို့ကဗုဒ္ဓဗိမ္မာသာငါဘုရားရဲ့ရုပ်ွားတော်ရုပ်သိမ်းတို့တော်တွေကိုထုရဲ့သွင်းရေးသွဲ့ရေးပူဇော်ခြင်းဤဖလံအကျိုးတို့တရားပါပေသွားတကားမြတ်စွာဘုရားကရှင်မင်းကြီးတဲ့ငါဘုရားရဲ့ရုပ်ွားတော်ရုပ်သိမ်းတို့တော်တွေကိုထုရဲ့သွင်းရေးသွဲ့ရေးပူဇော်ကြတဲ့ပုဂ္ဂိုလ်တွေလူတန်းကြတဲ့
ောင်းလားကောင်းလားလူဖြစ်တိုင်းမှာပရိသတ်ရဲ့သာသနာတော်နဲ့တွေ့နိုင်ပါမလားပရိသတ်မတွေ့နိုင်ဘူးတဲ့သာသနာတော်နဲ့မတွေ့ရင်အခုလိုတရားတွေနာခွင့်ရပါမလားတရားနာခွင့်မရလို့ရှိရင်ကောင်းစီသိုးစီသိပါမလားကုသိုလ်အကုသိုလ်သိပါမလားအကြောင်းအကျိုးသိပါမလားအမှားအမှန်သိပါမလားမသိရင်လူဖြစ်ရတာရှုံးသလားမြတ်သလားပရိသတ်ကနေ့တော့ပြဒုတိယနာပရိသတ်ပေါင်းသူတော်ကောင်းတို့သာသနာတော်နဲ့တွေ့ရလို့ရှုံးတာလားမြတ်တာလားမြတ်တယ်အဲ့ဒါဟိုဘုရားတော်ကမြတ်စွာဘုရားရဲ့ပုံတော်တွေကိုဂုဏ်တော်သိမ်းပြီးတော့ယုံယုံကြည်ကြည်လေးလေးသာသာနဲ့ပူတော်ခဲ့လို့လားမပူတော်ခဲ့လို့လားရှစ်ခိုးခဲ့လို့လားမရှစ်ခိုးခဲ့လို့လားလှူဒန်းခဲ့လို့လားမလှူဒန်းခဲ့လို့လားလှူဒန်းခဲ့လို့ကနေ့သာသနာတော်မြတ်ကြီးနဲ့တွေ့ရတယ်ပရိသတ်အပေလေးပါတကားပြီးတော့လူဖြစ်ရတယ်အဲ့လိုအကျိုးနှစ်ခုရပါပြီဟုတ်လားမဟုတ်လားနောက်တစ်ရက်နံပါတ်2ကာရကဘာပြောလဲอายุบลาวาดีดอวิตาระดอบหุทุดอติขะปิญญ์ยอเปมริยอมหาราตะเมตตอเมจีพุทธะไบมังงาพะยาเยยึกกว่าดอยุสิ้นทุดอริกะราทุเยเยซวยปูโดยันติปูโดจากงอิตินดราโตกะโตงาพะยายึกกว่าดอยุสิ้นทุดอโหทุเยตุนเยเยซวยปูโดจากงโตอโถลุนะเปมาตัตตะวะโตติอายุวาอะเตชียาจีติละกองบลาวาขนอะบลาจียาจีติละกองอายุบลาวาดีတော့แย่ мян တော့ဉာဏ်ปัญญาတွေเนี่ยပြည့်สงญาณจิตติละกองวิตาระတော့เยยင့်တော့ตุยဖြစ်ติละกองบหุตุတော့มญาสวาတော့บหุตุตะอาจารย์มีนี่เนี่ยပြည့်สงญาณจิตติละกองไตขะปัญญ์ย่อลินญานแท้เม็ดတော့ဉာဏ်ปัญญาတွေเนี่ยပြည့်สงญาณจิตติละกองเปมริยอเด้มญาตุไดหะโกโกฉิพวยတော့ตุยอဖြစ်ติละกองဖြစ်อ่ะလေอีดันอีติတော့กาဗုဒ္ဓဗိမ္မာသာငါဘုရားရဲ့ရုပ်ွားတော်ရုပ်သိမ်းတော်ထွေသွင်းရေးသွဲပူသောချင်းအကျိုးတရားပါပေသောတကခဏိပရိသတ်များအေဟုကမ်းမှာတီထားကိုးကွယ်ပြီးတော့ရှစ်ခိုးပူသောလေးသာနေရတဲ့အကျိုးတွေဟာတဲ့ဒုတိယကာထာမှာအသက်ရှင်မယ်တဲ့ခွန်အားပလကြီးမြင့်မယ်တဲ့မြဲမြံသောဉာဏ်ပညာတွေနဲ့ပြည့်စုံမယ်တဲ့တတ္တိပြတ္တိရှိတဲ့လူလေကောင်မှလည်းရဲရဲတင်းတင်းနဲ့သွာလာနိုင်တဲ့ပုံကိုဖြစ်မယ်တဲ့မြားစွာသောဘ ഹു တုဒ္ဒတွေနဲ့ပြည့်စုံမယ်တဲ့နောက်တစ်ချက်ကလင်းမြန်ထက်မြက်တဲ့ဉာဏ်ပညာတွေနဲ့ပြည့်စုံမယ်နောက်တစ်ချက်ကကိုယ်မြင်ရသူတိုင်းဟာဘသူမှမမုန်းသွားပဲနဲ့ချစ်ခင်သောသူ၏အဖြစ်နဲ့လည်းပဲပြည့်စုံမယ်တဲ့ဒုတိယကာရကအကျိုးခုနှစ်မျိုးပြောတယ်ပရိသတ်ဘယ်နှမျိုးပြောလဲတဲ့နောက်တတိယကရာကဘာပြောလဲဘဝဘဝေတန်တာရတော်အမိဒဘောကလဗန္တိအမိဒဘောကလဘိတဝဝရနိဗ္ဗာန်ပါဘူးနိဘဝဘဝေဘဝကြီးငယ်အသွဲသွဲတို့၌တန်တာရတော်ကျင့်ဤကျသာသွာလာကြသည်ရှိသောအမိဒဘောကမနှိုင်းရှည်သောသီသိဥစ္စာယေရနာတွေကိုလဗန္တိခန္ဓာသာသသုံးဆောင်ကြရလေကုန်၏အမိတံမနှိုင်းရသောဘောကစိတ်စေဥဒ္ဒယနာတေကိုလဘိတဝနာခန္ဓာသံသာသုံးဆောင်ကြကုန်ပြီ၍ဝရံမြတ်သော
Nibbana unati duka viruma Kiwi ama bide nibbango Pampu niyama yaujaya ligo yi Ida iti duka Buddha bimata ngapaya yin wadau yu sinu dariko Tuye soye yesoye puto ya ji Palan ajiotu diya bambi suadaka ยาสาบยาเยปงนอกงนอตวินพี่รอชิคขอปูดอจายะเดปกโกฤมานัมเบอร์3กาลาเลียบาเปาะเดดีบัวกะมณียะลุเตจะเดคากะละมาหนองบัวมาลุพี่เลลุชันตาอีเดဖြစ်เมบาชันตาอีเดนัพี่เลนัชันตาอีเดဖြစ်เมเปมาพี่เลเปมาชันตาอีเดลุชันตานัชันตาเปมาชันตาดิโกอะหล่าวันอีเดียวคันตายะจินโซเดอโจตะบา ไอ้หลุจันทานัจจันทาเปมาจันทาดิโอว่าอีเนี่ยเอาขันธ์5เนี่ยคากาละมาปิสสาสงสงทอบวชนองกาละดิมาปริตตะโหลลาต๊อกตาหม่อเล่นนี่แหละโหนาเตยตุกะไปโหลมากินเวยะอมันผิดแต่มะโบนิพพานตันอองยะจินโซเดอโจกะตะบากายอะหลุไม่ปี่ตรงบาวล่ะปี่ตรงบาล่ะโดยเนี่ยน่ะปริตตะป้องตรอกองโดดีอโจเล่ดิโหไม่ติดาได้คาจ้ะเรามัสสะพะยะเปงดอปอมาป้อป้อตันตันเนี่ยหนีได้จ้ะเลยปริตตะ ဟုတ်လားမဟုတ်လားပေါ်ပေါ်ဆာဆာနဲ့မနေလိုက်ကြပါနဲ့လေးလေးဆာဆာနဲ့တတ်တော်ထင်ကြမြတ်စွာဘုရားရှိတဲ့ကဲသို့သာကိုယ်ွယ်ကြသမ်းပါတဲ့ပူတော်ကြသမ်းပါရှိခိုးကြသမ်းပါမြတ်စွာဘုရားပုံတော်ရှိနေတာဒီပဲနဲ့အေးမကောင်းတာတွေပြောမယ်ဆိုတာနဲ့တပြိုင်တည်းမြတ်စွာဘုရားရှိနေပါလားမကောင်းတာတွေလုပ်မယ်ဆိုတာနဲ့တပြိုင်တည်းမြတ်စွာဘုရားရှိနေပါလားဆိုတဲ့တတိလေးပြေးကပ်လိုက်ရင်မကောင်
ြန်ဖြစ်ကြသလားပြိသက်မကောင်းတာတွေပြောတတ်ကြသလားမကောင်းတာတွေလုပ်ကြသလားအေးအဲ့ဒီလိုပဲကိုယ်အိမ်တိုင်းအိမ်တိုင်းမှာဗုဒ္ဓဘာသာဝင်တိုင်းမှာဖျားပုံတော်တွေရှိနေတယ်ပြိသက်ကြည်လားမရှိဘူးလားအော်မြတ်စွာဘုရားတတ်တော်ထင်ရှားရှိတဲ့ကဲ့သို့ပဲလေးလေးသားသားလေးနဲ့အဲ့လိုမြတ်စွာဘုရားရှိနေတယ်ဆိုတော့အသီးစိတ်လေးကတ်လိုက်တာနဲ့တပြိုင်တည်းမကောင်းတာတွေမပြောဖြစ်တော့ဘူးမကောင်းတာတွေမလုပ်ဖြစ်တော့ဘူးမကောင်းတာတွေမတွေးဖြစ်တော့ဘူးဆိုရင်အပယ်လေးပါသွားကြည့်လို့တော့မသွားရဘူးပြိဿံဟုတ်တယ်မဟုတ်လားဒါကြောင့်အဲ့ဒီမြတ်စွာဘုရားရဲ့ပုံတော်ကိုဂုံတော်သွင်းပြီးတော့ရှစ်ကိုပူသွားရတဲ့အကျိုးဟာအချင်းအပြည့်ဦးဇင်းတို့ပြောခဲ့မယ်ဆက်တမျိုးတဲ့ဘယ်နှမျိုးလဲလဲနံပါတ်၁ကဘာပြောလဲအပယ်လေးပါတကားပိတ်မယ်ဘာတကားပိတ်မယ်လဲနံပါတ်၁ကဘာပြောလဲနောက်ဘဝလူပြန်ပြည့်မြတ်စွာဘုရားသာသနာတော်နဲ့ပြန်တွေ့အောင်မယ်တဲ့ဘာနဲ့ပြန်တွေ့အောင်မယ်တဲ့လဲနံပါတ်3ကအသက်ရှည်မယ်နံပါတ်4ကခွန်အားဗလာတွေကြီးမယ်နံပါတ်5ကမြဲမြံသောဉာဏ်ပညာတွေနဲ့ပြည့်စုံမယ်နံပါတ်6ကရဲရင်သောသူဤဖြင့်နဲ့ပြည့်စုံမယ်နံပါတ်9ကဘဟုတုတတွေနဲ့လည်းပြည့်စုံလိမ့်မယ်ဘာတွေနဲ့ပြည့်စုံမလဲနံပါတ်6ကလျင်မြန်ထက်မြက်သောဉာဏ်ပညာတွေနဲ့ပြည့်စုံမယ်နံပါတ်9ကကိုယ်မြင်ရသူတိုင်းဟာချစ်ပွေသောသူဤအဖြစ်နဲ့လည်းပြည့်စုံမယ်နံပါတ်10ကနံဘဝမှာလူချမ်းသာနှစ်ချမ်းသာပြမချမ်းသာဤတွေဝအီနေအောင်ခံစားရပြီးတော့နံပါတ်7မှာအိုနာသေးဒုက္ခဘေးတို့မှာကင်းဝေးရအမှန်ဖြစ်တဲ့မဘုံနိဗ္ဗာန်တိုင်အောင်ရနိုင်တဲ့အကျိုးတွေကိုဧကံမုတ်ကြရနိုင်ပါတယ်ရဲ့လို့ဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုတော်မြတ်ကပသိနိတိကောသလနာမပသိတိကောသလအမည်ရှိသောမင်းကြီးကိုအာရဘအကြောင်းပြု၍ကထေတိကောင်းစွာမသွေဟောကြားခဲ့ပါပေတော့တည်အဲ့ဒီလိုကိုကိုကိုွယ်တဲ့ဘာသာသာသနာကိုလည်းလေးလေးစားစားနဲ့ကိုကိုွယ်ရင်လေးလေးနက်နက်အကျိုးတွေရရှိတယ်ဆိုတာကိုဘုရားပရိသတ်တို့သိထားသင့်လားမသိထားသင့်ဘူးလားသိထားသင့်တယ်တဲ့အဲ့ဒါဆိုလို့ရှင်အဲ့ဒီဘုရားမြတ်စွာဘုရားရဲ့ကန္နကုဋီတိုက်ကျောင်းဆောင်မှာပရိသတ်တို့လွဲမှားနေတဲ့သကလုံးလေးကိုနည်းငယ်လေးပြန်တည့်ပေးခဲ့မယ်ပရိသတ်ဟုတ်လားမဟုတ်လားအိမ်တိုင်းအိမ်တိုင်းမှာအိမ်ဦးခန်းမှာမြတ်စွာဘုရားသတင်းသုံးလားမသုံးဘူးလားအားလုံးပရိသတ်တို့ရထဲရွာထဲမှာပြောတဲ့သကလုံးတိုင်းဖြေကြည့်လိုက်မြတ်စွာဘုရားသတင်းသုံးတဲ့နေရာကိုဘာလို့ခေါ်ကြလဲဖယားစင်လို့ခေါ်ကြလားမခေါ်ကြဘူးလားဖြေကြည့်တယ်ဘလို့ခေါ်လဲဘလို့ခေါ်ဖယားစင်တဲ့အဲ့တော့စင်ဆိုတဲ့အသုံးနှုန်းဟာအော်ရုပ်စာသုံးပြောမယ်ဖနှက်စင်ရှိတာမရှိဘူးလားရေအိုးစင်ရှိတာမရှိဘူးလားပကန်းစင်ရှိတာမရှိဘူးလားခေါင်းစင်ရှိတာမရှိဘူးလားနှက်စင်ရှိတာမရှိဘူးလား
အတုလံအတုမရှိတဲ့မြတ်စွာဘုရားတဲ့မြတ်စွာဘုရားကိုဘယ်အရာနဲ့မှမတုအာနဲ့တဲ့ပြိတ္တာဟုတ်လားမဟုတ်လားအဲ့တော့ဒုဗုဒ္ဓဘာသာတွေအစမကောင်းခဲ့ဘူးဆိုတာဒါပြောတာပြိတ္တာကြီးအခေါ်အဟောတွေကလွဲမားနေတော့အနေထိုင်နေကောလွဲနေလားမလွဲနေဘူးလားလွဲနေတယ်တဲ့အဲ့တော့မြတ်စွာဘုရားစင်ဆိုတာလေးကိုဦးဇင်းတို့ကတဲ့ပေးခြင်းလို့ပြိတ္တာစင်ဆိုတာကြီးကတိတ်ပြီးတော့ရန်ဆိုင်တော့မှာတယ်ပြိတ္တာဖះကိုယူတရားမြောက်တော့ဟုတ်ဟုတ်ပြီနော်ဒါဆိုရင်ရှင်ဘုရားဘယ်လိုပြောရမလဲဆိုလို့ရှိရင်ဖះကြောင်းဆောင်ပြောပါလိမ့်နဲ့အဲ့ဒီနဲ့တဆင်းတက်ပြီးတော့ပြိတ္တာတို့မှတ်ကြည့်မယ်ဆိုရင်ဖះကန္ဓာကုရီတိုက်ပြောပါလိမ့်နဲ့ပါလိမ့်နဲ့အဲ့ဒါဆိုရင်ခဏီးကစဖះစင်လို့ခေါ်ရမလားဖះကြောင်းဆောင်လို့ခေါ်မလားဖះစင်လို့ခေါ်မလားဖះကန္ဓာကုရီတိုက်လို့ခေါ်မလားအဲ့ဒါဆိုလို့ရှိရင်ယိုသေးတဲ့သကလုံးလေးတွေဖြစ်သွားပြီပြိဿတ်ဟုတ်လားမဟုတ်ဘူးလားလွဲမှားနေတဲ့ကာလတွေတော်တော်ကြာခဲ့ပြိဿတ်အခေါ်ဟော်တွေလွဲမှားခဲ့လားမမှားဘူးခဲ့ဘူးလားဒါကြောင့်ဦးစင်းပြောတာဗောဘဝဏိတံအစမကောင်းခဲ့လို့ဦးစင်းတို့တွေသန္တရာကြီးမှာလင်နေကြတာပြိဿတ်ဟုတ်လားမဟုတ်ဘူးလားကောင်းပြီနံပါတ်1ချက်ကဖះစင်လားဖះကြောင်းဆောင်လားဖះစင်လားဖះခန္ဓာကုရီတိုက်လား gain အားလုံးပြိဿတ်တွေခဏတရားနာရကြိုးနှက်ပြီအခေါ်လေးတွေဘာဖြစ်သွားလို့လဲတဲ့သွားလို့ဘာဖြစ်လို့လဲအဲ့တော့မြတ်စွာဘုရားကြောင်းဆောင်မြတ်စွာဘုရားခန္ဓာကုရီတိုက်မှာဟောမနှခင်းကြရဲ့ဘာတွေကတ်ကြလဲစွန်းတော်တင်တယ်တဲ့မပြောလားပြောလားဘာတင်တယ်လို့ပြောတယ်တင်တယ်ဆိုရဲသကလုံးယူမလို့ခြင်းဘုရားတိတ်တင်တာနတ်တင်တာတွေရှိလားမရှိဘူးလားနတ်တင်တာတွေရှိလားမရှိဘူးလားတင်တယ်ဆိုတာဘာမှအထိပ္ပယ်မရှိဘူးဘုရားတိတ်ဆွန်းတော့ကတ်တယ်ဆိုလို့ရှိရင်သဘာဝမကြောက်လားကြားလားဆွန်းတော့ကတ်တယ်ဆွန်းတော့ပွဲလှူတယ်ဆိုလို့ရှိရင်သိသဘာဝကြားလုံးပါတယ်ဘုရားတိတ်အထိပ္ပယ်လည်းရှိပါတယ်ဖះကိုလည်းယူတရားရောက်ပါတယ်ဘုရားတိတ်ဟုတ်လားမဟုတ်လားဒါဆိုရင်ခဏိကစဆွန်းတော့တင်တယ်လို့ပြောရမလားဆွန်းတော့ကတ်တယ်လို့ပြောရမလားစွန်းတော်တင်တယ်လို့ပြောရမလားစွန်းတော်လှူတယ်လို့ပြောရမလားဘယ်နှချက်ရှိသွားပြီလဲနှစ်ချက်ရှိသွားပြီမှဲ့လားနောက်တစ်ချက်ရှိတဲ့သားရေးသမီးရေးဖယားတောက်တော်ရေးလဲလိုက်အောင်ဟောမပြောလားပြောလားလဲလိုက်အောင်ဆိုတာကြီးကလည်းသိတဲ့ဘာဝမကြောက်ဘူးဖယားတောက်တော်ရေးကတ်လိုက်အောင်တောက်တော်ရေးဂျန်ကတ်လိုက်အောင်ဆိုရင်မကောင်းလားကောင်းလားဒါဆိုရင်ခဏရသတောက်တော်ရေးတင်လိုက်အောင်လို့လဲလိုက်အောင်ပြောရမလားတောက်တော်ရေးကတ်လိုက်အောင်ပြောရမလားမလားသောတော်ရေးလဲရမယ်ပြောရမလားသောတော်ရေးလှူရမယ်ပြောရမလားနှစ်ချက်ရှိသွားသုံးချက်ရှိသွားပြီဘယ်နှချက်ရှိသွားပြီလဲနောက်တစ်ခုပြောသေးတယ်ပြိဿရေမီးထွန်းလိုက်ဟုတ်ဖယားမီးမပြောလားပြောလားထွန်းတာကိုလည်းထွန်းတာပဲသူလည်းထွန်းတာပဲအတုကလည်းထွန်းတာပဲပြိဿခေါ်လားမဟုတ်လားအဲ့ဒါတွေလွဲမားနေတယ်ပြိဿလွဲမားနေလားမလွဲမားနေဘူးလားဖယားစီမီးကတ်လိုက်အောင်ဆိုရင်မကောင်းလားဒါဆိုရင်ကတိယသာဖယားမီထွန်းရတယ်ပြောရမလားဖယားစီမီကတ်ရမယ်ပြောရမလားဖယားမီထွန်းလိုက်အောင်လို့ပြောရမလားဖယားစီမီပူတော်ရမယ်ပြောရမလားဘယ်နှချက်ရှိသွားပြီဘယ်နှချက်ရှိသွားပြီကောင်းပြီနောက်တစ်ချက်ရှိသေးတယ်ဖယားပန်းဘာပန်းတယ်လဲဖယားပန်းထိုးလိုက်အောင်ဟေ့ဖယားပန်းတင်လိုက်အောင်ဟေ့မပြောလားပြောလားဖះပန်းထိုးအောင်ပဲကွယ်ဖះပန်းတင်အောင်ပဲကွယ်မပြောလားပြောလားထိုးတယ်တင်တယ်ဆိုတဲ့သကလုံးရလဲပဲဖះကိုယူတရားအောင်မပြောဘူးပြိဿာဟုတ်လားမဟုတ်လားအတုလံအတုမရှိတဲ့မြတ်စွာဘုရားမြတ်စွာဘုရားကိုဘယ်အရာနဲ့မှမတုပါနဲ့တဲ့ဘာလဲလဲတင်တယ်ထိုးတယ်ဆိုတာကြီးကောင်းရဲ့လားကိုကောင်းမှလည်းဖះပန်းကိုကောင်းကြတော့ဖះကိုကောင်းမှကြတော့ပန်းပန်တယ်တဲ့ဖះကြတော့ဖះပန်းထိုးတယ်တဲ့ဖះပန်းတင်တယ်တဲ့ကဲကောင်းပါမလားပြိဿာအဲ့တော့ဖះပန်းလှူလိုက်အောင်ဖះပန်းကတ်လိုက်အောင်ဆိုရင်သိသဘာဝမကြရဘူးလားအတိတ်ပဲလည်းမရှိဘူးလားရှိလားဒါဆိုရင်ခဏိကစဖះပန်းတင်တယ်ပြောရမှာလားကတ်ရမယ်ပြောရမှာလားဖះပန်းထိုးတယ်လို့ပြောရမှာလားဖះပန်းလှူတယ်လို့ပြောရမှာလားဘယ်နှချက်ရှိသွားပြီလဲဘယ်နှချက်ရှိသွားပြီလဲပြန်ပြောကြည့်ရအောင်ဖះစင်လို့ခေါ်မလားဖះကြောင်းဆောင်လို့ခေါ်မလားဖះစင်လို့ခေါ်မလားဖះခန္ဓာကုရီတိုက်လို့ခေါ်မလား
ဖယားစွန်းတော့တင်တယ်လို့ပြောရမလားဖယားစွန်းတော့ကတ်ရတယ်ပြောရမလားဖယားမီထွန်းတယ်ပြောရမလားဖယားစီမီပူတော်တယ်ပြောရမလားတောက်တော်ရေးလဲရမယ်ပြောရမလားတောက်တော်ရေးကတ်ရမယ်ပြောရမလားဖယားပန်းထိုးတယ်ပြောရမလားဖယားပန်းလှူတယ်လို့ပြောရမလားဘယ်နဲ့ချက်ရှိသွားပြီလဲကဲအသုံးအနှုံးလေးတွေမတည့်သွားဘူးလားတည့်သွားလားနဂရောအဲ့လိုတဲ့ရလားပြိတ္တအစကောင်းခဲ့ရလားအစမကောင်းခဲ့တော့အနှောင်းအယှက်သေးကြအောင်မလားမသေးရအောင်အပြောကိုကလွဲနေပြီဆိုတော့ယင်အပြုအမူအနေထိုင်နေလဲပဲဘာဖြစ်မလဲလွဲမယ်တဲ့ပြိတ္တဟုတ်လားမဟုတ်လားကြည့်အောင်နောက်တစ်ခါဖယားပန်းအိုးကိုလည်းပဲတချို့ကပြောတယ်ဖယားညောင်ရီအိုးမပြောလားပြောလားအဲ့ဒီဘုရားပန်းအိုးကွယ်တဲ့နှလုံးမထိုးကောင်းဦးတဲ့တချို့ကမဲဒါမျိုးလွာလာသေးတယ်စုံမထိုးကောင်းဦးတဲ့မပြောလားပြောလားစုံမတင်ကောင်းတဲ့အဲ့ဒီယူကြီးဘယ်ကလာတယ်လဲလို့ပိဋကတ်တော်ထဲမှာလိုက်ရှာကြည့်တယ်ဘယ်မှလာမှမတွေ့ဘူးပြိဿတကယ်ကိုစေတနာသရာတရားရှိရင်ဘယ်နှလုံးမဲ့ဖြစ်ဖြစ်ဘယ်နှအိုးမဲ့ဖြစ်ဖြစ်ဘယ်နှပွင့်မဲ့ဖြစ်ဖြစ်ဘုရားလှူကောင်းလားမလှူကောင်းဘူးလားဘုရားကငါ့ကိုဘယ်နှအိုးထိုးပါဘယ်နှအိုးလှူပါဘယ်နှပွင့်ကပ်ပါလို့မြတ်စွာဘုရားကမိန့်ထားသလားမမိတ်တာပဲနဲ့ဘုရားပညာကြီးတွေလိုက်လာလဲမသိဘူးဟာစုံမထိုးကောင်းဘူးတဲ့မမတဲ့မဆဆရှိတာတဲ့အဲဒါမျိုးရှိသေးတယ်ပညာလိုက်နေသေးတဲ့သူတို့ချင်းကိုင်စုံလူတော့ကစုံစုံလင်းလင်းမဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်ပြိတ္တကိုစေတနာသရတရားအာကောင်းတော့ဘယ်နဲ့ပွင့်မဲလှလှဘယ်နဲ့အိုးပဲကက်ကက်ကုသိုလ်ရလားမရဘူးလားစေတနာပေါ်မှာအရေးအစေတနာပေါ်မှာပြိတ္တရဲ့အရေးကြီးပါတယ်ရေးကြီးလားမကြီးဘူးလားစေတနာပေါ်လိုက်ပြီးတော့အကျိုးပေးတံပါလိုက်မယ်ပြိတ္တစေတနာဟံဘိကဝေကမ္မံဝရာမိတဲ့စေတနာကောင်းရင်ဘာကောင်းမလဲစေတနာဆိုးရင်ကံဆိုးမယ်ကောင်းပြီဖယားပန်းလှူတဲ့ခါကျတော့ဖယားကိုလှူတာလားကိုကြည့်ကောင်းအောင်လားအဲ့ဒါဆိုရင်တချို့သူတွေတို့တိပြိတ္တများအိမ်ပြန်ရင်ကိုယ့်အိမ်ကိုလည်းပြန်ကြည့်ကြည့်လိုက်ရောတခါလေကြရင်ဖယားပန်းလူလေတာပြောတယ်ဖယားဘက်မှာအယိုးတိုင်းမဲ့ထားတယ်အပွင့်တည်းကလူဘက်ကုန်လှည့်ထားတာပြိတ္တရှိလားမရှိဘူးလားတော်တော်များများလိုက်ကြည့်ပါအပွင့်ကဘယ်ဘက်ကုန်လှည့်ထားများလဲလူဘက်လှည့်လားဖယားဘက်လှည့်သလားဖယားလှူတာလားလူအတွက်လားအဲ့ဒါဆိုရင်ဖယားဘက်လှည့်လေဖယားဘက်ကျတော့အယိုးတန်နေပဲလူဘက်ကျတော့အကုန်လုံးပွင့်နေလှည့်ထားတယ်ပြိတ္တတချို့ကကြည့်တယ်သမီးရဲ့မနေ့ပြကြရဲ့ဧည့်သည်လာမှာတဲ့ဖယားပန်းလေးလဲထားအောင်တော့တဲ့ဟာဧည့်သည်မလာရင်ဖယားကပန်းတော့မရမယ်သဘောဧည့်သည်တွေ့လားကုသိုလ်ရအောင်လားအေးဒါဆိုရင်ခဏရသာဒုတိယနာပြိဿအပေါင်းတော်ကောင်းများမိသားစုများဖယားပန်းအိုးကိုလူပဲလက်ရမှာလားဖယားပဲလက်ရမှာလားဖယားပွင့်ဖယားပန်းကိုအပွင့်တွေဖယားပဲလက်ရမှာလားလူပဲလက်ရမှာလားတခါလေကြားလို့ရှင်တော့မြင်တော့ပြိတ္တရဲ့အပွင့်တရားဟိုဘက်ကောဒီဘက်ကောလှည့်တာဒါကတော့မပြောလို့ပြိတ္တအဓိကတစ်ဖက်သတ်သလိုရှင်ရဲ့ဟိုက်မဒီဘက်ဝင်နေသလိုရှင်တစ်ဖက်သတ်တယ်ဟုတ်လားမဟုတ်လားအဓိကဘယ်ဘက်လှည့်အောင်လဲပြိတ္တဖယားဘက်ကိုလှည့်မှဒါမှဖယားကိုဖယားပန်းပူတော်ရာရောက်တာပေါ့လှူတန်းရာရောက်တာပေါ့ပြိတ္တဟုတ်လားမဟုတ်လားအဲ့ဒါရိယသပြိတ္တတို့ဘဝအခြေခံမကြောက်လားကြာလားကောင်းပြီနောက်တစ်ချက်ကပြိတ္တတို့ကိုလှူတန်းတဲ့နေရာမှာတစ်သီးတွေတချို့လှူရတယ်ကြည့်လားမကြည့်လားဟောအခုပဲတွေ့ရပြီဖះသစ်သီးလူတဲ့အခါကလာမှာကိုပဲပြိတ္တရဲ့အသီးလေးတစ်ခုကိုစားကြည့်အခွန်မခွာဘူးလားခွာလားအစိထုတ်လားမထုတ်ဘူးလားအခွန်ခွာပြီးအစိထုတ်ပြီးမှသေစေကြကြစားတယ်မို့လားပြိတ္တဘယ်သူများခွန်နဲ့စားတယ်အဲ့ဒါဖះရှိကြတော့ငပြောသီးအလုံးလိုက်အုံးသီးအလုံးလိုက်ပန်းသီးအလုံးလိုက်တစ်တော်သီးအလုံးလိုက်ကျွဲခေါ်သီးအလုံးလိုက်ဒီခါလေးပိနေသီးတွေအလုံးလိုက်သွားပြီးတော့တင်ထားတာရှိလားမရှိဘူးလားဘာအဓိပ္ပာယ်ရှိလဲပြိတ္တဘာမှအဓိပ္ပာယ်မရှိဘူးသက်တော်ထင်ရှားရှိတဲ့ကဲဆိုပုံတော်ကိုဂုံတော်သွင်းပြီးတော့လှူဒန်းတယ်ဆိုရင်ဘုရားသက်တော်ထင်ရှားရှိတဲ့ကဲလို့သေသေးချာချာအခွန်ခွာအစိထုတ်ပါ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 လှီးတော့ဗကံနဲ့ကွက်နဲ့သေချာကတ်ရမယ်မဟုတ်လားအဲ့ဒါမှသဘာဝကျအဓိပ္ပာယ်ရှိတာဗောပြိတ္တကိုကြတော့ခွဲစိတ်သာဘုရားကြည့်ကြတော့လုံးလိုက်တင်ထားဟုတ်လားမဟုတ်ဘူးလားခဏရသဘုရားကြီးမှာအလုံးလိုက်တင်ထားရမှာလားခွဲစိတ်ပြီးတော့ကတ်ထားရမှာလားတခါလေရှိတဲ့အခုလက်ရှိကြောက်လာတော့မဲ့တရသီးတွေအတွဲလိုက်ပြစ်လိုက်ကြီးလားမကြီးလားဖះကြီးမှသွားပြီးတော့ဆွဲထားတယ်ဘာလို့တာလဲဖះသွားအုပ်ခိုင်းတာလားမှဲ့လဲမဲ့အခုကကိုဆွဲတွေ့တော့တာပဲပြည်တယ်ဖះသတိတော့အောင်မရတော့ဘူးကြီးလားမကြီးလားဘကုန်းကပြောတာပါအ
Eh, ni ule mula buat ni berita. Lagak payah macam ni nampen. Eh, jual dia beri lazat. Tak ada jangan jual dia payah kamu apa biye. Siapa macam siapa? Tapi awak jaya lah berita. Kudo ayam mana? Maya bahu. Tak ada ni jangan tu ya dia. Di aku kira siapa macam siapa. Tak ada orang dia. Pan dia. Oh, pelasarari lah, kori lah, ni lupa lah berita. Eh, tu ni. Di mana di mana? Bagan lain ni, dia bagan lain ni, teh, biro ngalung tu, tabuai tu, biro payah tu nak kade ni. Kuwe, adi pelasarat, terlalu nak kaya saji nama berita. Berusaha mana? Adi ko, oda dia berusaha le berita. Ha, berusaha macam mana? Payah tu, mayu macam ni, payah tu nak ten ni, tu biro, tua payah siapa, tua cara lah, siapa masih ada. Lumian kau bola, kudo ya bola berita. Tiada nama apa ada ni. Pawan di dano. Asa kau mah balik deh, anak tu jam eh beri daya, hola mau la. Eh hari asa udah lo bahmi lo di lo cingkong kambi lo, sisi tau tau piala la lembi ye, luar ni mah lom ni hari, luar mana ni lo la, ten ni lo la, luar mana ni jawab deh beri dah. Dah jauh kuku beri balau ti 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 caca, lili zada lili nenene, malila madota bena, huna zada dina zada huna pa dina pa, pala yang ni mihai beri dah. Piara piara ni deh, buat macam tu lah. Enak juga lah, be. Hola mau lah. Jom ni malu mudi lau dah kahre bahasa mudi masih piara tu. Ni malu mudi ni ada beri dia. Ho bahasa le parah be, di bahasa le parah. Ho ni ti kule parah be, di ni ti kule parah be. Ho a e dah le parah, dah le e dah le parah be. Parah mau bau lah. Enak ni, sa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  like tuan lau ni masa ku bahasa ku. Eni lo lele nene lene. Tergerak lu dah puso ku gaya yang macam hula. Udin awak kene biar ni lah, abis dia biar ni lah, kau sejenis lu biar ni lah, kau sejenis lu biar apa berita? Hola mula, kau dah terusin, ni semua payah. Kene kasat, bungau, kono, demi lo, dedor, tisha, si tak kedo, tak kira, jodoh dia leda le, soye, payah sana lidi, kata kasat, halu, alu, alu, biu biam lah, mabiu biam lah biar. Tetapi Allah lah yang dah tentera yang mana kuasa beliau kaya mana, beliau kaya mana, kuasa beliau kaya mana, hola, tercium apa dia le, mana le, udah no mahadum membawa dia pergi, ini mampu kuasa kamu le, baru kami apa le, lembik jangan paham beri dia, tak ada udah no jauh mana, labu dah lah sih dia pergi, hola mau la, cipia mampu kuasa kamu le, kalau jauh sendu pergi mampu kuasa kamu le, kuasa yang kaya dia le, cuma lari dia beri dia. Mian apa yang amii mana mahu apa lelai? Mian suam payah, jauh apa lelai? Payah payah, payah kuku kuku. Mian dalam apa dia ulah? Show suam payah mian jahu di lapri dia. Masih apa upri dia? Show suam payah masih apa? Mian suam payah iba payah kono. Pula mau ulah. Tengah ni udah lo jahu di lelai. Lemian dia, era ini di lisa, bila payah era kuku meh, bila payah si dia tua era payah we meh de. Payah tua buso meh mau, pula tua pun meh mau payah we meh de. Piala itu dah tua, dia piala ni lagi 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 lo. Eh, mana? Jauh jauh tu apa piala? Hei, memang aje de. Di piala itu kau gaya, tu pun tua yang, kau tua. Bahmi lo, ha, ada. Sekarang tu tu ni de, ciri makan de, juga de sulai dah de. Dah kena tak ha? Baru le? Tu buat mana berita? Kau kau tu tu ni de piala, buat mana? Ha, memang lalu tuah, memegli tu ramu Allah jadi aku. Payah gugur ramah Allah rali. Pada malam ini dia. Ha, deh, mau jadi deh, mau gugur aja mau deh, mau aja mau bahvilu deh, mau gugur dulu deh, jia rajuk tu tu ide. Nampaknya lalu leh deh. Jauh jauh tu apa deh? Eri dekina tak apa payah tu, eh mau mau gugur hari ni, mikuin deh deh. Ha? Payah jinu lalu mau gugur, eh mau bilang macam tu, mikuin sah kan tu pilih. Hola mau lalu ini dia. Eri lo kuku ni leh kuku lama ayong dene, caya milo kuku ni bermalah kudo beri dai, kudo ya bermalah. Tanya dua ni malu muriya, kau yang dah lau acuri mata ya budora, eh apa beri dah? Hola mau la, biar me lupa ayat tambo di kudo le, biar balik le. Kene dua ni beri dah bangun lo kau ni kudo lau ni lah, bawa tambo jauh awal tambo siang la, lupa ayat tambo di balik. Kudo le, kudo ye tambo tesen tedo tadi le, pada lebih oh, tadi mabarel, alok dah kuha, awam ni bamlah berita, acuh si bamlah,
Tadi mabare lure lua obre dai, a jo chibamla. A jo ne the la nyala. Ne de dajo ayaya ma tadi galine. Chin chin bidoma alo. Preda mia. Pilo java alo. Udinoga. Bawa ni da a chigan lede ogane. Chisin li pioni da. Diam hodi u. Nanai omala. Udinoga. မြန်မာလူသလိုရှင်ပြာသူလဆန်းတဲ့ကစက်တိုက်ညတိုင်းဟောလာတာအင်္ဂလိပ်လူသလိုရှင်တော့တလဘိုင်းလောက်ပဲရပေါ့ဒါကြောင့်ဟောလာတာဦးဇင်းတို့အဲ့ဒါအခုတရားစလက်ရှိလည်းပဲမအားဘူးနှစ်ဆန်းနှစ်ရက်နေ့ထိအောင်ညတိုင်းညတိုင်းဦးဇင်းတို့ဟောတရားရှိပါတယ်ဘာဖြစ်လို့ပင်မခံပြီးတော့အချိန်ကုန်ခံပြီးတော့ပြောပေးနေရတာလဲမေးရင်ပရိသတ်တို့အားလုံးအကျိုးတွေများစေခြင်းလို့ပါပရိသတ်ဦးဇင်းတို့ကနိုင်ဝဲ
တလားလောက်ကြိုတင်ပြီးတော့ဆောင်ရွက်ထားရတာဟုတ်လားမဟုတ်လားအပင်မန်းနေခံပြီးတော့ဘာမဟုတ်တဲ့ပျော်ပွဲရှင်မွေးနေတာတခါလေးညလုံးပေါက်သွားသေးတာပဲပြိတ္တာအဲ့ဒါနဲ့ညလုံးပေါက်ပြီးတော့သေသွားရင်ကောင်းရရောက်ပါလားဆူရရောက်ပါလားအခုလို့တရားလေးနဲ့သေလို့ရှင်ရောကောင်းရရောက်ပါတဲ့ဟုတ်လားမဟုတ်လားအေးဒါကြောင့်ကိုမင်းတို့တရားနာပြိတ္တာပေါင်းတော်ကောင်းများခဏိဘဝရဲ့အခြေခံလေးတွေကိုတန်ဖို့ရှိအောင်ခဏိပြောပြနေပါတယ်ဟုတ်ပြီနော်တရားနံမီလေးကဗါတဲ့ဘဝဏ္ဍိတန်းဆိုတော့အစုံကိုပြောတာလားအလယ်ကိုပြောတာလားအစကိုပြောတာလားအစကောင်းမှအစကောင်းမှအနှောင့်သိကြမယ်တဲ့ဟုတ်ပြီနော်ဒါကြောင့်သုံးတော့ကထောရသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်သာဝတိပြေမောစေတံဝါရွှေကြောင်းတော်မှာကိန်းအောင်ပြောမွေ့တရင်သုံးနေတော်မူတဲ့အချိန်ဘုရားဘုမာသတင်းသုံးတဲ့ချိန်တုန်းကလည်းမင်းဇေတဝံကျောင်းတော်မှာတဲ့ဘယ်ကျောင်းတော်မှာတဲ့လဲအဲ့ဒီဇေတဝံကျောင်းတော်မှာမြတ်စွာဘုရားသတင်းသုံးပြီးတော့နေတော်မူတဲ့ချိန်တုန်းကတဲ့သာဝတိမြို့သူမြို့သားတွေကိုမြတ်စွာဘုရားကတရားဟောပေးတာတစ်နေ့တစ်နေ့ကို၃ဘွဲထက်မနည်းဘယ်နဲ့ဘွဲထက်မနည်းလဲဒီမှာမြတ်စွာဘုရားတရားဟောတာတစ်ဘွဲတစ်ဘွဲကိုတစ်ခါဟောရင်၄နာရီကြာတယ်ဘယ်နှစ်နာရီကြာလဲဘယ်နှစ်နာရီကြာလဲ၃ဘွဲဆိုတော့၄၃လီသာဝတိမျိုးသူမျိုးသားတွေတနေ့တနေ့တရားနာရတာဘယ်နှစ်နာရီတဲ့လဲ14 12နာရီဆိုတာကတနေ့တည်းလားနေ့တိုင်းလားတလတည်းလားလတိုင်းလားတလတည်းလားလတိုင်းလားတနေ့တည်းလားနေ့တိုင်းလားအဲ့လိုနေ့တိုင်းလတိုင်းနှစ်တိုင်းနှစ်တိုင်းနဲ့သာဝတိမျိုးသူမျိုးသားတွေနာရတာပြိတ္တာဒီလိုတရားနာမှုတွေများလာတော့ဘာဖြစ်မလဲတရားနာရည်တွေဝလာတရားနာရည်တွေဝလာတော့စိတ်တရားလည်းယဉ်ကျေးလာတယ်သိမ်မွေ့လာတယ်နူးညံ့လာတယ်ပြိတ္တာဟုတ်လားမဟုတ်လားစိတ်တွေယဉ်ကျေးသိမ်မွေ့နူးညံ့လာတော့ဘာဖြစ်လဲလူဆိုးလူမိုက်တွေနေပါသွားတယ်အဲ့ဒီနေပါသွားတယ်အဲ့တော့ဒုတိယနဲ့ပရိသတ်ပေါင်းတော်ကောင်းတို့ကမြတ်စွာဘုရားလက်ထက်က၄နာရီဆိုတော့ဒုပရိသတ်တွေကဘုရားသားတော်သမီးတော်တွေဆိုအနည်းဆုံး၂နာရီလောက်တော့နားဖို့မကောင်းဘူးလားဘယ်နာနာရီလောက်နားဖို့ကောင်းလဲအဲ့ဒါဆိုလို့ရှိရင်တော့စင်ပြေတာပေါ့ပရိသတ်ဟုတ်လားမဟုတ်ဘူးလားအဲ့တော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအဲ့ဒီလိုသာဝတိပြည်ကြီးမှာတစ်နေ့၃ဘွယ်၃ဘွယ်ဟောတော့အဲ့ဒီခေတ်တုန်းကသာဝတိမြို့ကြီးမှာလူဦးရေက9ကြရေတောင်ရှိတယ်တဲ့သန်းပေါင်း80ပေါ့ဘယ်လောက်တယ်လဲဆိုကြည့်လိုက်ပေါ့သာဝတိပြေ9ကြရေလူတွေများလာပြီသာဝတိပြေ9ကြရေလူတွေများလာပြီဆိုကြည့်လိုက်ငါကလေးမှာအရိယာဖြစ်ခာနေကြပြီငါကလေးမှာအရိယာဖြစ်ခာနေကြပြီဆိုလိုက်ပေါ့
Nagariga Kalayana Mocha Pidomi Nagariga Kalayana Mocha Pidomi Soji Dai Tawati Bi Khonagare Lure Mialavi Ngagare Ma Ariya Pika Nijabi Nagarega Kalayana Mocha Pidami Tadu Tawati Bi Ima Luye Banagare Lebreda คนนักเรียนชื่ออะไรกันงาอะไรกันบาลีเล่มเบี้ยอริยารุยอะไรเรียกเบี้ยอริยาตัวโตดามันแล้วกันนักเรียนหันอะไรบ่ขอลำบากบุล่ะเจ้าเด็กนักเรียนก็รอกัลยาณ์ปุโรหิตนี่ปะปุโรหิตนี่เลยคุณอาบอกวิวีเลยปุโรหิตสุราบันนิมโยชีเลยตัวนี้นิมโยชีเลยบันนิมโยชีเลย ปุโรหิตอาลงอารอบาบิโนปุโรหิตเลยเขาเล่นไปเองกิเลสตาดุยอเมียจิชิโลบาลูกอบาลูกอะไรกิเลสตาดุยอเมียจิโลบาลูกอะไรปุถุเซนเอริปุโรหิตอันนั้นมีอะไรบันนี้มีอะไรเลยกัลยาณ์ปุโรหิตเองอันดาปุโรหิตเองบาปุโรหิตเนี่ยบาปุโรหิตเนี่ย กัลยาณ์ปุโรหิตเนี่ยตัวบ่าวตัวละลำเบี้ยคุณอาบอกอะไรลูบีตาเองอาบันเชิดเลยคุดโตเนอากุโตอาเจ้าเนอาจูอามาเนอามาก้าวโยโซโยกุปัญชาเวบันตาลูบาลูกคนเลยเอ็ดีปุโรหิตเนี่ยกัลยาณ์ปุโรหิตเนี่ยบ่าวปุโรหิตเนี่ยเลย อะไรกัลยาณ์ปุโรหิตเนี่ยตาวดีเบียจีมาบันนักเรียนเราเนี่ยเลยเอร่าอริยาเยตาวกาลีบ่ไปตาวกาลีเลยเลยจูบมาได้ได้อริยามาพิจิตรเราไหมอริยาตาวกาลีพิทัยพิคุ้นชีเดบริดาพิคุ้นชีดามชีบดาตาวกาลีตัวก็เดบเฮตาวกาลีตัวมาเลยเลยอริยาเยเดบเฮเราเราพิเอาจูดายเอาละจูดายเอาละ ฮารีอารีพิจารณาพิจารณาไปด้วยเนาะย้อนยามรู้เรื่องว่าอย่างฮัลโหลโมล่ะอันดับปุโรหิตในสุรากาโรคุณก็บอกเกเรกุดโอเนอากุดโออาจารย์เนอจิโอกังโยโซโยอามาอามังโกปัญชาเวบันดาเดอดีเนียมัชีเดปุโรหิตโกอันดาอาการปุโรหิตเดปาปุโรหิตเดเลยอันนี้อาการปุโรหิตเดจารอตเลสันเดมัทูโรอุเดตบิโร เรื่องนี้ทุเรศละเรื่องนี้สุรากาลูเรคอนี่ละเรื่องนี้เรื่องนี้เบียวละเบียวละมาตีเรศานะปาลีลีกาตีระเอศานะตีระสุรากาพิลังกันละเอศานะสุรากาตัวตัดตัวตัดเดียวลูเรโลดีกางะโมเบียวละตัวละโมตัวเจ้าโมเบียวละอะโมเจ้าเบียวละตัวละเรื่องนี้พิลังกันละอีตัวนี่ละพอละโมละ นั่นนี่เบี้ยวมาตัวเช่นแม่บุญในบ้านเนี่ยตัวพิลังกันนั่นลูกเบี้ยวตัวนี่ก็ตัวเตลิสันลูกขอละแม่บุญในบ้านเนี่ยพิลังกันนั่นตัวนี่ก็บาลูกขอเลยพามิลูกแม่บุญในบ้านเนี่ยตัวพิลังกันนั่นลูกด่าเลยตัวเล็กอย่างเอริเตลิสันนี่มากู้ตัวตัวดีละอากู้ตัวตัวดีละอาเจ้าตัวดีละอาโจตัวดีละอามามันตัวดีละกองโยโซโยตัวดีละมาดีลูกบาลูกขอเลยเตลิสันเนี่ยแม่บุญในบ้านตัวย่านายอมละ มายาไหนลูกที่สานาเร่แม่บุญในบ้านเนี่ยฟิลังกันนั่นลูกอยู่ตัวลูกตัวที่สานลูกขอรับเองพอละโมล่ะไอ้ลูกดูเดียนะพระเจ้าบังตัวเขามีอะไรเบ้ลูกลูกก็ยืนมาเดชูรูเร่ไอ้ลูกกูตัวอากูตัวมามาเจ้าโจ้กางโยซุงโจ้มามาดีเย่อันดาบุรุษเนี่ยลูกทะเลสานีเร่พอละโมล่ะไอ้ลูกอุ้งโน่เลดี้เซอร์เราพยายามยี่กายี่ดายี่สานาเร่ดีดายเลยนะคุ เมทุมีไอซาโลยาวจานเนนัวมาเมทุมีไอซาโลยาวจานเนนัวมาอภิสุงกงลงชีบาอี
Adi Binya Adadava Nuate Buddha. Di Binya Chosha Lega, Lu Mike Count Toya Ujago, Lu Mike Count Tome Mago, Nuahu Koya. Dima, Metom Bide, Ede Sare, Adi Tomio, Telezanima Shilam Shula. Lure Mawa Shilam Shula. Lurega Babu Lesone Kajo, Adi Binya Adadava Bulare, Kunaga, a young Livabia. Hola Mola. အကဲဒီပညာချိုးရှာလေကချိုးရှာတယ်ဆိုတော့အဲ့ဒီဒီပညာမရှိတော့ဘူးဆိုရင်အဲ့ဒီလူမိုက်ကောင်ထိုးရောက်ကြလူမိုက်ကောင်ထိုးရောက်တော့မိမကိုနွားလို့ခေါ်တယ်တဲ့လက်ဒီဇာတော်ဘုရားကြီးရေးခဲ့တာဦးဇင်းပြောတာမဟုတ်ဘူးလေတဲ့အဲ့ဒီတဲမှာကိုမပါဘူးရေးကြည့်တယ်ဟုတ်လားမဟုတ်လားအဲ့တော့မြတ်စွာဘုရားလက်ထဲတုန်းကတဲ့အရိယာတွေကငါကလေးကလျာဏပုရုဇဉ်တွေကနဂရေဆိုတော့ခုနှစ်ကလေးလုံးသူတော
ည်းမေးရင်တရားတွေများများနာရလို့ဘာတွေများများနာရလို့လဲမြတ်စွာဘုရားကတနေ့တရားဘယ်နှပွဲဟောတပွဲဟောဘယ်နှနာရီဟောသုံးပွဲဆိုရင်ဘယ်နှနာရီဖြစ်တနေ့ဘယ်နှနာရီနာရ12နာရီနာရတော့လူမိုက်တွေများလားလူလိမ္မာတွေများလားသူတော်ကောင်းတွေများလားလူယုံမာတွေများလားအဲဒီလိုသာဝတိမြို့ကြီးထဲမှာလူမိုက်တွေနေပါသွားပြီးတော့သူတော်ကောင်းတွေများပြားလာမယ်လူရန်ကားတွေနေပါသွားပြီးတော့လူလိမ္မာတွေများပြားလာပြီဆိုရင်အဲဒီသာဝတိမှာအဲဒီခေတုံးကအုပ်ချုပ်ခဲ့တဲ့လူကြီးမင်းများစိတ်ဆင်းရဲရမှာလားစိတ်ချမ်းသာရမှာလားသူနိုင်ငံအတွင်းမှာတော့ဘာမှစိတ်ဆင်းရဲစရာမတွေ့တော့ဘူးမေလာပရိသတ်ဘာတွေများနေလို့ဘာတွေနေသွားလို့ဒါဆိုရင်သူတော်ကောင်းတွေတာဝတိပြေမှာတရားတွေများများနာရလို့သူတော်ကောင်းတွေများနေသလိုလူမိုက်တွေနေနေသလိုတို့တောင်ဥက္ကလာပရက်ွက်နဲ့အလုံးတို့ရန်ကုန်မြို့မြန်မာနိုင်ငံကြီးမှာကောသူတော်ကောင်းတွေများခြင်းလားမများခြင်းဟုတ်လားများခြင်းဘာတွေများများနာမလဲဘာတွေများများအာထုတ်မလဲဘာပွဲတွေများများလုပ်ကြမလဲအဲ့ဒါဆိုရင်ဘာတွေများလာမလဲဘာတွေနေသွားမလဲဒါဆိုရင်တို့တောင်ဥက္ကလာပမြို့နယ်နဲ့ရန်ကုန်မြို့မြန်မာနိုင်ငံကြီးမှာအုပ်ချုပ်နေတဲ့လူကြီးမင်းများစိတ်ဆင်းရဲရမှာလားစိတ်ချမ်းသာရမှာလားမိဘဆရာသမားများစိတ်ဆင်းရဲရမှာလားစိတ်ချမ်းသာရမှာလားဘာတွေများသွားလို့ဘာတွေနေသွားလို့လောကလူသားတို့ရဲ့အကျင့်စရိုက်ကိုဘာနဲ့ထိန်းလိုက်လဲအဲ့ဒါပဲပြိတ္တကိုကိုတိုင်းသူတော်ကောင်းဖြစ်နေရင်မကောင်းတာလုပ်ပါသလိုလုပ်အောင်မလားသူများတက်တတ်ပါသလိုတတ်အောင်မလားသူများဥစ္စာခိုးပါသလိုခိုးအောင်မလားကံငါးပါးလွန်ကျူးပါသလိုလွန်ကျူးအောင်မလားဘာဖြစ်နေလို့ဘာတွေနာရလို့အဲ့ဒါပဲပြိတ္တမြန်မာလူမျိုးဆိုတာဗုဒ္ဓဘာသာဆိုတာအဲ့ဒီအသိသိဖို့ရည်ကြီးတယ်ပြိတ္တဟုတ်လားမဟုတ်ဘူးလားအဲ့ဒါဆိုရင်သာဝတိပြည်ကြီးမှာတရားတွေတော့နာနေရတာမြတ်စွာဘုရားနေတကဘာသံဃာတော်တွေများနေလို့လားမများနေလို့လားမြတ်စွာဘုရားရဲ့ဝါတော်ကဘလောက်လို့ကြားဘူးလဲလေးတဲ့ငါးဝါဘယ်နှဝါလဲပြောမြတ်စွာဘုရားသက်တော်ထင်ရှား45ဝါထဲမှာပြိတ္တကြီးဝါအများဆုံးတစ်မြို့ထဲမှာဝါအများဆုံးဆိုတာတာဝတိမြို့တစ်မြို့ပဲရှိတယ်ပြိတ္တဘယ်မြို့လဲလဲဘလောက်တိအောင်ဝါအများဆုံးကတ်တယ်လဲမေးရင်25ဝါတော့ဘယ်နှဝါလဲလဲဘယ်နှဝါလဲလဲ25ဝါတော့တာဝတိတစ်မြို့ထဲမှာဝါဆိုသွားတာပြိတ္တဝါကတ်သွားတာအဲ့လို25ဝါတခြားတခြားသောမြို့လေးတွေမှာဟိုတန်းမှာတဝါဒီနေဝါမှာတဝါဟိုမြို့မှာတဝါဟိုမြို့5ဝါ6ဝါနဲ့ပေါင်းလိုက်တာ20 20နဲ့25ဝါပေါင်းရင်ဘယ်နှဝါလဲဒါဆိုရင်မြတ်စွာဘုရားကတမြို့ထဲမှာဝါအများဆုံးကတ်တာဘယ်မြို့လဲဖယားနဲ့သံဃာတော်တွေသာသနာတော်မြတ်ကြီးထွန်းကားနေတော့တရားတွေအများကြီးမနိုင်အောင်လားနိုင်ရလားအဲ့ဒါဆိုရင်တရားတွေများရတော့သူတော်ကောင်းတွေများနေလားမများနေဘူးလားသာဝတိမြို့မှာသူတော်ကောင်းတွေများနေဆိုတာကသာသနာထွန်းကားနေလို့လားမထွန်းကားနေလို့လားတို့မျိုးနဲ့တို့တိုင်းနိုင်ငံမှာလည်းပဲသူတော်ကောင်းတွေများခြင်းဘာထွန်းကားအောင်လုပ်ကြမယ်။ဘ
ဘာထုံးကအောင်လောက်ကြမယ်သာသနာထုံးကအောင်လောက်မှမြတ်စွာဘုရားသာသနာတော်မြတ်ကြီးအနှစ်ငါးတော့မကတီတက်မှာအခုတို့တရားတွေညံ့ညံ့နာကြမှာလူမိုက်တွေနေသွားပြီးတော့လူယံကားတွေနေသွားပြီးတော့လူလိမ္မာတွေသူတော်ကောင်းတွေညားလာမှာပေါ့ပြိတ္တာသဘောပေါက်လားအဲ့တော့မြတ်စွာဘုရားကအဲ့လိုတဏိ တရားဝေနောက်ကြမှာသူကနောက်နာကရောက်လာတော့ထိုင်နာနေနဲ့မြတ်စွာဘုရားကလည်းဒါနကတာသီလကတာသက္ကကတာမဂ္ဂကတာကာမနာအာရိနဝကတာတဲ့တရားတော်ကိုလေကားတဲ့သဘွယ်အစင်အစင်အစင်ဟောရတယ်တဲ့တရားဆိုတာခုံပေါက်ပြီးတော့ပြောလို့ရလားပြိတ္တ အဝချေကံမှမရှိပဲနဲ့၅ပါးသီလလောက်တော့မှမလုံခြုံပဲနဲ့မဘုံနိဗ္ဗာန်ရောက်ကြောင်းဤတက်ပြောလို့ရပါမလားပြိဿာဥစဉ်တို့တရားခွေလေးတကွေထုတ်ထားပါတယ်အပေါ်နေပါအောင်အောက်လောက်အောင်ဘုံနဲ့ဗါတယ်လေဒီဘက်လည်းရောင်းရင်ရောင်းပါပါပြိဿာအဲ့ဒါတခြားမဟုတ်ဘူးလေအပေါ်ဆိုတဲ့နိဗ္ဗာန်ဆိုတဲ့သကလုံးရအယံမြင့်လွန်းတယ်ပြိဿာ အောက်ကအခြေခံ၅ပါးသီလလောက်တောင်မှမလုံမဲ့နဲ့နိဗ္ဗာန်ရနိုင်ပါမလားအဲ့ဒါပဲအောက်ဆိုတာက၅ပါးသီလလောက်လုံအောင်ဖို့မှန်လားပြိတ္တာအပေါ်ခဏလေးနေအောင်အောက်ကိုလုံအောင်ဖို့တို့အောက်ခြေခံပိုင်အောင်လုံအောင်ပြိတ္တာသဘောပေါက်လားဒါကြောင့်မြတ်စွာဘုရားဟောကြားနေတဲ့တရားတော်ကိုနာကြရတော့အဲ့ဒီတတိယအယံသဘောကျပြီးတော့တရားဝေကြီးပြီးဆုံးတဲ့အခါအာလုံးပြိတ္တတွေပြန်သွားတဲ့အခါကျတော့ တတိကမြတ်စွာဘုရားနာကပ်ပြီးတော့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားရှင်ဘုရားတရားနာရတာတပည့်တော်အယံသဘောကျဝန်တာကြည်နူးလာတယ်ဗျာသရတရားတွေလည်းအဲ့ဒါပို့ရေးပို့ရေးများလာတယ်ဗျာဒါကြောင့်မြတ်စွာဘုရားရဲ့သာသနာကိုတပည့်တော်ကြည်ညိုသောအပြင်ရှင်ဘုရားရဲ့တပည့်တန်ခါ၄ပါးကိုစတုကပ္ပနေသဘဆွမ်းနဲ့အမြဲမပြတ်လှူဒန်းလို့လည်းဗျာလို့ ဖရာသွားလျှောက်တော့မြတ်စွာဘုရားကလည်းဩငါဘုရားရဲ့သာသနာတော်ကိုစွမ်းသင်္ကန်းကြောင့်သိပစ္စည်းလေးပါလှူဒန်းမဲ့တခါတခါမှများလာရင်ငါဘုရားရဲ့သာသနာတော်မြတ်ကြီးနှစ်ငါးတော့မကတည်လိုက်မယ်လို့သိတော်မူတဲ့အခါကျတော့မြတ်စွာဘုရားကလည်းပဲသာဓုခေါ်ပြီးတော့မှအဲ့ဒီမှာစွမ်းအကျိုး၅မျိုးဟောပေးသေးတယ်စွမ်းအကျိုးဘယ်နှမျိုးလဲဆိုကြည့်လိုက်အသက်ရှည်၍အစင်ကလာတယ် ချမ်းသာတယ်အမြခွန်အားကြီးတယ်ဉာဏ်ပညာများတိုးပွားသေးတယ်စွမ်းအကျိုး၅မျိုးရပါတယ်ပရိသတ်များနေတိုင်းနေတိုင်းတို့ကိုယ်ကိုယ်နဲ့ဘာသာသနာတော်ကြီးကိုလှူနေတဲ့စွမ်းအကျိုးကဘယ်နှမျိုးရတယ်လဲ တက်ရှိစင်းလာချမ်းသာရဗလဉဏ်ပညာတဲ့ပြိတ္တမတောင်းပဲနဲ့ရတယ်တောင်းစရာလူသေးလားအဲ့လိုမြတ်စွာဘုရားကဟောကြားတဲ့အခါပိုရေသဘောကြားပြီးတော့ရှေကိုဥချပြီးတက္ကလာဆွမ်းညုံပေးတယ်ကိုရတန်ကြွာသွားထသွားလို့ရှင်ဘုရားတပည့်တော်မြတ်စွာဘုရားတံပေါက်မှာတန်ခါ၄ပါးပင့်ခဲ့ပြီးမလက်ပြန်ရှင်များတင့်တော်တဲ့တန်ခါ၄ပါးကိုတပည့်တော်အိမ်သိလွတ်ပေးပါဗျာလို့ အဲ့လိုတန်ဃာတော်အထံကိုထသွားပြီးတော့သွားလျှောက်တဲ့အခါကျတော့ကိုရောကလည်းပဲတက္ကသိုလ်အင်းဝသာပြန်သွားပါအရင်သက်စီမံထားပါအချိန်ကြာရင်တန်ဃာ၄ပါးကြွလာလိုက်မယ်ဆိုတဲ့အခါကျတော့မှတက္ကသိုလ်ကလည်းအေကိုပြန်သွားပြီးတဲ့အခါတဲ့အိမ်မှာအစေကံအမျိုးသမီးလေးတယောက်ရှိတယ်။ဒါအမျိုးသမီးလေးတယောက်တယ်။အဲ့ဒါစလုပ်ပေးလို့ပြောတော့အဋ္ဌိလိန်နဲ့ဒါတီလို့ခေါ်တယ်။မြန်မာလို့ပြောတော့ကျွန်မလို့ခေါ
dadi. Tu mian ini mah lalu lalu ada mula dadi yang poni ni dada cungyau kia. Aduh boh, main apa ni dah? Era ni eri cikam mula demi cuma lewo kopi lah he. Mula demi le ladan. Mula demi le ladan tu dia kaya. Eri mula demi lega. Adai wah dana mula di le tu ane gelu. Tu mian ini mah sian nama babi lo. Sian buat ni dia nyado lebe tua parmi sini dia. Pasin le dia udah le. Parami shin suraga peritai. Parami sura zagalu alam peritai tu yeni bida bere. Macam ni ulah yeni bila. Bahu parami lu koralam bi. Bahau ye capa. Ya kau ye ya. Mai lu dia zagami parami. Ahi parami sura selong dia.
paramana ayam parami. Paramana mimya do saida. Mimya do nalona si do duroye. Ayam kama ilo ngasaya. Parami parami bere. Mimya de saida. Mimya do nalona si de pokuroye. Lo de lo ngasaya takua. Parami bere berita. Hola maula. Kane do diawa ibi lo de suraga. Mimya de saida. Silu lam silu da. Mimya de nalona de silu lam silu da. Mimya de saida, mimya de nalunga mbashire bukwa, diyawa malunai, diyama nanai, kudu malunai, berita. Hola mohula. Pongbesa kata pongnya dare. Shiga biu buma, aku biu nai na berita. Shiga ma biu bude bukwa, aku ma biu nai. Shiga diyana buma, aku diyana ra. Shiga diyama nanai, aku manana nai, berita. Shiga diyawa de, loke buma, aku le diyawa lo nai na. Sa buma, ta sa jina, da be berita. Sabu le kajaro yada le si, nampak tak masalah jengka tanya na. Adi lupa, dia ye yada le, adi lupa berita. Nampu macam nampak tak naji na me. Kalau mau ulah, adi lo, paramana yang parami mimya dosa itu si ni le, pokoro ye, lu ngan sedia, parami itu, parami itu ni apa lo yada la, kolong ayam ala. Adi muda milia le, parami si ni le. Pan mesin ni pasti alih tu, kaya ganga, wesi ganga, mana ganga, longjong lagi dah. Dek kantung malong, long ni lam long ni ulang. Ayo kantung malong, longjong ni lo, amuta milego. Si si dong ah, mana amuta milego? Beri tay kore, cisen lo ne kaya de, long malide. Pada lebiyo. Palu kau buja le. Do, poro poro tu ini dah kabur deh, jalan jauh deh berita. Si orang ni mana muda mili deh, balik kau, balik lulu leh. Kaya ganga leh, lulu cungcung leh deh. Wudah sara leh deh, lulu nama lulu lah. Eh leh leh jila yang jendih leh deh, letau leh deh, lulu leh leh jila lojeng si, mesti bong leh deh, si tu lulu nama bong berita. Kalau mau lah. Eram ni macam yudam biru ye, jenjeng buat kuwe. Kalau mau la, sambil lele jilai om la berita. Di mana sengketa pihga cha siapa mana tolong doa de. Sambil lele ada si lo, cilo cilo makan la kau la. Tengah kah bejak lele ni, eram ni macam sana ni macam jenjeng buat kuwe. Kalau mau la, abiyosu lele ada berita. Piawa dah cipu itu sekarang lele ni. Biola biola, si jenis itu mulu, si keliru alam dunia lo, kajau, kaya kango, wedi kango, mano kango, long jong lo, si orang ni macam yuda milih itu, balok ko, balok ko, kuda sara ko melunak lola, tuara lara ko melunak lola, ni dah thay naga melunak lola, kajau balok ko, eri dia leu, udah tamu ima, tak kahoh buat tamu ima, di di, piadu lara ima. Eri korang kaji apa? Siapa dekai itu? Macam mana dekai itu? Siapa orang yang mami itu milih? Kaya kan? Wajib kan? Mana kan? Long jong lo, long mali lo korang biar lo. Aku kan mami itu milih tu yang belok komplek tu dekai apa? Dekai apa biar balas siapa? Long gue lidi apa biar le? Baik le. Long ni ni agak long lo gue ni agak gue biar le. Ho dek tu biar le masuk berita. Ho lama ulah. Aku kan cilai. Mami itu milih, mami ye je mule. Piao ni lah mami itu milih be. Padu ni lagi oh, yang jari ni ni, mem muda mili ni, yang ni apa cikong bi, tak kena solusi ni muda mili, bobi lor, long long cung cung dia malam dia awal lah. Elau yang jari ni jila solusi, ini lesi ni, bau mi cici ni, alu long long cung cung dia malam dia awal lah. Muda mili jila, padu apa cikong bi ni? Perasa tu tiba ni. Kuma nubinya dari ya, dulu mah dana siwa Asia biro, dulu mah tu ada wajah darau, golu dia bama mude, ya dari ada, ada ni lagi wajah ni berita, siapa masih ulah? Kalin ni yau tu yang biasa ni, di mah dua orang tu yang ni dia wajah, siapa masih ulah? Eji lor le le dalam lorong ni ni, siapa masih ulah? Enaga bahu tu ni, tak kahaya jalur ni, tak kahaya udin asin ada, oh dua boi ni mah aja lah mesti ulo, anda kahaya dia wajah kami, di mah dia cuma bau, siapa masih ulah? Enaknya pobiar haru, ko bahari mian yaru telam le. Pasan ini mian yar lau ngabri dia. Pobiro mian la lau mian. Cide lu mian bola mian. Di mana mau di de lu lau bola mian. Turu kau ini mian kan nak kau show ni beri dia.
后来没了过鼻子那个门框下来是吧哎他呗的他叫你妈眼节目表演家人都没有表演没你妈眼节目表演把表演嘛的你妈撒贝表演来家人都没有表演没不对的你妈撒贝表演他叫阿龙都点了不对的帮助我告诉你你妈给你都妈给你怎么给你阿龙过你妈眼节目推荐一下吧路牛表演大的那鬼肉没的把鬼肉没的呢地区级的嘛这也级他们就了过把他大的那过路牛对天天不清家里比不理解也地老外屋子都表面现在没表不他说不理解就阿龙都不保卫他吧后来没了他叫谢谢龙啊你妈牛的米里的把路口该也敢把别路为谁敢把别路门都敢把别路哎大家你妈给你妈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 လဥဇယသည်သာယသမီးရဲ့ဒီလမ်းမှာဒီပန်းနဲ့ဒီရက်မှာဒီပန်းနဲ့ဒီချိန်မှာဒီထမင်းနဲ့ဒီခရီးမှာဒီထီးနဲ့သင့်တော်တယ်လို့ပြောပြရမှာဘယ်လိုနဲ့ဘယ်လိုလဲဘယ်လိုနဲ့ဘယ်လိုလဲကိုကလည်းကိုနဲ့မဆိုင်သလိုမတိကြောင်မဆောင်နေကြနဲ့မတိကြောင်ဆောင်နေလို့ရှိရင်ပြိတ္တရေးသာသမီးတွေရဲ့တာဝန်တွေပြက်ကွက်သွားလိုက်မယ်ဆောင်လေမျိုးနဲ့ဝတ်ငါးသွယ်ဆိုတာသာသမီးတွေမှာရှိလားမရှိဘူးလားကိုမျိုးပါတာကိုသာသနာဘယ်လိုဆောင်ရမှာလဲပြိတ္တရေးเอ๊ะมีบะเนี่ยก็เลยตนตินไปจ้ะบาปุ๊ดนึกว่าอ้ายပြောกินเนี่ยเตียริโอ้だแม้เฉยไม่อยากอุปริตะไม่ล่ะไอ้เหรอไอ้หลุมมะกะเล้โตะเท้ก็ขอพี่တော့มาเฮ้หลุมมะนี่ลาตันงาตังงา4บาเป็นแกบีบีตินอ่ะงาโกซาณีอาภิฮะนี่มาเช็ดเสียซ้นเช็ดเสียสั่นชื่อเฮ้เช็ดเสียเฮ้เช็ดเสียชื่อหลุบวยาปิสิชื่อเအဲ့ဒါငါကိုယ်သားတရားဖြင့်သံဃာ၄ပါးကိုတာဝန်ယူပြီးတော့လူပေးပါဘုဒ္ဓတာဝန်ပေးလဲလုံမ၄ကိုတာဝန်ပေးတယ်ဘုဒ္ဓတာဝန်ပေးလဲအဲ့ဒါနဲ့လုံမ၄ကလည်းကောင်းလာပါပြီရှင်သတိမင်းဆိုပြီးတော့တာဝန်တွေယူပြီးတော့သူ့မှာသိပ်ပျော်သွားတယ်တဲ့ဘာဖြစ်သွားတယ်လဲပျော်မှာပေါ့သူကဘာရှင်လေးလဲဘာရှင်လေးလဲဘာသုံးပါလုံကြုံနေလဲကာယကံဝစီကံမနောကံသုံးပါလုံးလုံနေလားမလုံနေဘူးလားဟိုးယခင်ယခင်နေ့တွေကတခြားတခြားသောသူတွေဖခင်ကြောင့်သွားပြီးတော့တရားနာတယ်သူကကြည်လို့ငါလည်းတရားနာခြင်းလိုက်တာဒါပေမဲ့လို့သူများအိမ်မှာကျင်ပွားနေတယ်ကတော့သူမှတရားနာခဲ့ရရဲ့လားတရားမနာခဲ့ရလို့စိတ်မကောင်းခဲ့တဲ့ရက်တွေများခဲ့ပါပြီဥပုံနေခါကလာမှာသူများကားတွေဥပုံတိလာတွေစွာပြီးတော့ယူကြသူ့မှာမယူရကြည်ပြီးတော့စိတ်မကောင်းခင်ဖြစ်ခဲ့ရပါတယ်သူများတကားတွေလူရတန်းမွေရတွေကိုင်းဆောင်ပြီးတော့သွားလူလာကြည်ပြီးတော့သူ့မှာလည်းပဲလူချင်းတန်းချင်းတော့မလူရလို့စိတ်မကောင်းခင်ရက်တွေများခဲ့ပါပြီတဲ့ဘသူလေးလဲအဲ့ဒီနေ့မှာရှင်တရေကသူ့ကိုလူရမယ်တန်ရမယ်တာဝန်နေသံဃာကိုပူတော်ရမယ်တာဝန်နေပေးလိုက်တော့သိဝမ်းသာသွားတယ်ဘလို့ဝမ်းသာသွားလဲအရန်ဝမ်းသာသွားတယ်ပေါ့ဗျာဟုတ်လားမဟုတ်ဘူးလားအဲ့ဒါနဲ့ညဉ့်ဉန်ခါကာလာလေးကလူဝဲပစ္စည်းလေးတွေကိုအရန်သည်ပြင်ဆင်လို့ပြီးစီးတဲ့ခါကြတော့လည်းပဲအိယာတဲ့ဝင်းတယ်အိယာတဲ့ဝင်းပြီးတော့စဉ်းစားတယ်အိတ်ကြည့်တယ်အိတ်လို့မရဘူးမျက်လုံးအကြောင်သားကြီးနဲ့မျက်လုံးမိတ်ကြည့်တယ်ဘယ်လိုမှအိတ်မပျော်နိုင်ဘူးဒါပေမဲ့သူတခုတော့ပျော်နေတယ်ကုသိုလ်နဲ့ပျော်နေတယ်တဲ့ဘာနဲ့ပျော်နေလဲမျက်လုံးကြီးဖွင့်ပြီးတော့ပျော်နေလားမပျော်နေဘူးလားဘသူပျော်နေတာလဲဘာနဲ့ပျော်နေတာလဲတညလုံးမျက်လုံးဖွင့်ပြီးတော့မပျော်နေဘူးလားပျော်နေတာဘာနဲ့ပျော်နေတာလဲဒါကြောင့်လူလာတော့ဂီတာပေဝင်းဆိုတာလေတချင်းလေးတပုတ်ရှိတယ်မျက်လုံးဖွင့်ပြီးအိတ်ကြီးသမဆွမ်းတကမရဲပေါ့ဟုတ်လားမျက်လုံးဖွင့်ပြီးတော့အိတ်ကြီးတော့ကုသိုလ်နဲ့မပျော်အောင်လားပျော်ရလားတို့အလုံးတွန်းကမဲ့လူရှင်များလည်းပဲမနေ့ပြန်သံဃာ၄ပါးလောက်၅ပါးလောက်ဆုံးကရရမယ်ဆိုရင်ဂနေ့ညတွေကစီမံခန့်ခွဲနေရလို့အိပ်ပျော်နိုင်ရလားပြိဿ
他们没路了，表了表你的，把那表，骨头那表你的，哎，那的都身上的，把你身上拿来都来看见了，不空那块钱嘛，刚包的六千多多，多少的特级，俺家的奖的，开心的，把别的地路身上的挂多少的，亏多少的，身上几来多。พยาปาลีတော့စကလုံးလေးอ่ะบาပြောเนี่ยกัมมันตัตติวิปัสสติเปล่าကြည့်ပါပြိဿตัตติตัตตวะတို့ကိုตัตตวะတို့၌กัมมันมิมิတို့ပြုလုပ်ခဲ့ဘူးတဲ့กุตุกันอกุตุกันတရားတွေကပဲวิปัสสติခွဲจันไปဝေဘံไปป้ายชาไปอีတဲ့လူတွေยกซိုးတယ်ยกช้อတယ်ဆိုတာဘ누구อ่ะခွဲจาไปနေတာလဲกันก็ခွဲไปတာအဲ့ဒီกันကဘ누구လောက်ထားတာလဲချမ်းသာတဲ့ဆင်းရဲတဲ့ဆိုတာဘ누구ကခွဲခြားပေးတာလဲဘ누구လှုပ်ထားတာလဲအာနာရှိတဲ့အာနာမရှိဘူးဘ누구ကခွဲပေးနေတာလဲအစင်တန်းရှိတဲ့စင်တန်းမရှိဘူးဘ누구ကခွဲပေးနေတာလဲအဲ့ဒီကံဘ누구လှုပ်ထားတာလဲကိုလှုပ်ထားတာပဲကိုလှုပ်ထားတာဆိုရင်သူများပြည့်တယ်ရမလားကိုကိုပြည့်တယ်ရမလားအဲ့ဒါပဲပြိဿအဲ့ဒီတော့မျိုးသမီးလေးကအော်ငါဆင်းရဲတာအတိတ်ဘဝကငါဒါနမျိုးသီးကံမပါခဲ့လို့နေပါခဲ့လို့ပါလားလို့သူကိုယ်သူပဲတန်ဝေကရမိတယ်ဒီတော့ဆိုကြည့်ပါပရိသတ်ဒါနနဲ့တော့မွဲတတ်တယ်စင်ရတဲ့သူတွေမှခွဲအတိတ်ကလည်းကံမပါတယ်ပစ္စုပ္ပန်မှလည်းကံမရှာခွဲမွဲပဲမွဲလိုက်မယ်ရိပ်မိပါလို့လူရင်လဲလူမလူလို့နေမရှိမရှိလို့နေမလူဥစ္စာမရှိလို့လက်မိုင်ချကနေပြန်ရင်လဲကွယ်သင်ဘဝတရှောင်လုံးအမွဲနဲ့ပဲဆက်ရှုံးရလိမ့်မယ်ကိုင်ဒါနနဲ့တော့ဘာဖြစ်လဲအတိတ်ကဒါနမျိုးစီမကံမပါလို့ငါမွဲတာပဲတဲ့ငါဒီဘဝမှာမှမလို့ရင်အမွဲနဲ့ပဲဇက်ရှုံရလိမ့်မယ်ဖြစ်သေးဘူးငါဥစ္စာမဟုတ်တော့လဲပဲသူများပြည့်စည်တဲ့လူကတော့လဲငါရဲ့စိတ်ဓာတ်လေးကိုတန်တန်ရှင်းရှင်းစင်စင်ကြဲကြဲထားပြီးတော့ငါလှူပေးမယ်ဆောင်ရွက်ပေးမယ်ဆိုပြီးတော့အမျိုးသမီးလေးကအဲ့ဒီလိုစိတ်ဓာတ်ကိုမြင့်မာတဲ့စိတ်ဓာတ်တွေထားပြီးတော့ဒါနဲ့ပဲနတ်နဲ့မိုးတောက်လျှောက်သွားပြီလျောက်သွားတဲ့ခါကလာမှာသွားနေသွားဟင်းနေချက်ပြုတ်လို့လူဝဲပစ္စည်းတွေအဲ့ဒါစိမံပြီးတဲ့ခါကြတော့မှပြိတ္တရဲ့လက်ဦးလေးခြီလို့သဘက်ကလေးပကုံးမော်တင်ပြီးတော့တန်ခါလေးပါကြွလာမဲ့လမ်းကမျောမှန်းပြီးတော့နေနေတယ်အဲ့တော့တန်ခါလေးပါကလည်းချိန်ကြတဲ့ခါကြွရောက်လာပါပြီကြွရောက်လာတဲ့ခါကျတော့ရှင်ဘုရားတို့ရှင်ဘုရားတို့ဓမေတော်မှာခင်းကျင်းထားတဲ့ပြင်ဆင်ထားတဲ့နေရာထိုင်ကလေးရဲ့အပေါ်မှာကျောင်းအမှတ်ပြည့်သတင်းသုံးတော်မူပါဗျာတဲ့ခြေသံကိုခင်းထားတဲ့နေရာထိုင်ကလေးပေါ်မှာဗာအမှတ်ပြည့်သတင်းသုံးရမယ်တဲ့အဲ့ဒါဆိုရင်ဝိဟာရဒါနာတဲ့ကျောင်းလူရရောက်တယ်တဲ့ဘောင်းဘာလူရရောက်တယ်တဲ့ဘာလူရရောက်တယ်တဲ့ကျောင်းလူရရောက်တယ်တဲ့ခုနဦးစင်းတို့ကြွလာတော့တရားမဟောခင်မှာဟိုဘက်ကအိမ်တအိမ်မှာအဲ့ဒါတကကြီးတွေတကမကြီးတွေအိမ်မှာပေါ့အဲ့ဒါဥစဉ်တို့သတင်းသုံးတော့ဒီနေရာမှာဗျာတဲ့ဓမ္မဂရိကတွေငါးပါးလုံးသတင်းသုံးတဲ့နေရာဆိုတော့ဩဝမ်းသာတရားကောင်းလိုက်တာအလကားနေရင်ကြောင်းလူနေသူဖြစ်နေတယ်ပြိဿာကြောင်းလူကုသိုလ်ရလားမရဘူးလားအဲ့ဒါကိုယ့်အကူပီတိဖြစ်တတ်ဖို့ရည်ကြည်တယ်ပြိဿာဟုတ်လားအဲ့ဒါနဲ့အမျိုးသမီးလေးကလည်းလုံမလေးကလည်းကြောင်းမပြည့်သတင်းသုံးပါဗျာလို့သတင်းသုံးခိုင်းပြီးတော့တန်ခါတော့ရှင်သူမြတ်တွေလည်းပဲသတင်းသုံးပြီးတော့နေတော်မူတဲ့ခါကြတော့မှသင်းတင့်လျောက်ပတ်တဲ့နေရာလေးမှာထိုင်လို့ဘယ်နေရာမှာထိုင်လဲလူသည်လူနဲ့သင့်တော်တဲ့နေရာယဟန်တန်ခါသည်ယဟန်တန်ခါနဲ့သင့်တော်တဲ့နေရာမှာထိုင်ရမလားမထိုင်ရဘူးလားတချို့သောသူတွေတွေ့ရကျေတော်ရွာတွေမှာလည်းတွေ့ရတယ်မြို့တွေမှာလည်းတွေ့ရတယ်တခါကြီးတခါကြီးလေကျောင်းပေါ်တက်လာဖျားဥချရမှန်းမသိရဟန်းတန်ခါရှ िख ိုးရမှန်းမသိထိုင်လိုက်တာပဲတန်ခါတော်တွေထိုင်တဲ့နေရာမှာတခါတဲ့ထိုင်ပြီးတော့ရဟန်းတော်တွေကတ်ထားတဲ့
สะบวยก็หนีพี่แล้วตะกะได้กวนไอ้ดิอยู่พี่แล้วซ้วยซ้าล่ะမျိုးจุนนี่กว่าดิอยู่ตอกตาမျိုးสะเล็ดดิอยู่ตอกตาမျိုးอะล่ะลูกเว้ยปิ๊ดดิอยู่พี่แล้วซ้วยซ้าล่ะမျိုးดิชื่อตาไม่ชื่อล่ะละกานดิเย็นเนี่ยอะปิ๊ดผิดเด้ปริตัยอะปิ๊ดผิดล่ะไม่ผิดล่ะณีเต็มมณีเต็มมณีเต็มโหเด้อะล่ะนี่สัญญ์หมู่ไม่กล้าล่ะกล้าล่ะ လုံးနေတယ်လို့ပြောတာမဟုတ်တချို့လုံးနေတာတွေတွေ့လို့ပြောနေတယ်ပြိတ္တာမှန်လားအဲ့ဒါနဲ့မြို့သမီးတွေကတင့်တော်လျောက်ပါတယ်နေရာတိုင်းကလေးမှာနေပြီးတော့မှတန်ခါလေးပါးကိုရှေခိုးတော့မယ်ဘာလို့တော့မယ်လဲနဲ့ရှေခိုးတော့မယ်ဆိုတဲ့ခါကျတော့ဦးချတော့မယ်ဆိုတဲ့ခါကျတော့ပြိတ္တာရေနဂိုနေထက်ပုံမို့၍နဖူးပြင်ဝဲဥတင်ကစံပုတ်လေးက นโกณีแท้ปู่โมล้วยนภูเปลี่ยนแหวอู้ติ่นกาชิโกอ่ะล่ะไม่กล้าเอาล่ะชิโกก็ดีใดกองกุ้งฉะไล่ตาห่อเหรอปริตะบาลุกอ่ะแหละเลุฉีอ่ะดิบาลุกอ่ะเด้เลุฉีได้เนี่ยมาตลอดเลยหลุอ่ะနေตาดิอายิเว้ปริตะตะโจยันตังกาชิมาพยาชิมาตั้วพี่แล้วดิโลอี้ดิตั้วลุเนี่ยชิตาไม่ชิอูล่ะตังเงินตามะกုံเตอูชุใหม่ๆตั้วกะนี่ล่ะชิล่ะไม่ชิอูล่ะ တချို့လောက်တော့ခြိတာပါရဲ့တခါတဲ့နှာခေါင်းနှက်ချီးပဲနိုင်နေသလိုလိုစားလာတော့ငပိရဲ့တို့စရာနဲ့သွားကြညက်လို့လာပြီးတော့ပဲထိုးနေသလိုလိုခြိလာမရှိလားပြိတ္တာအဲ့ဒါဆိုရင်ဘုရားတရားသံဃာယနာသုံးမမကြည့်ညိုအရောက်တယ်မလေးစားရအရောက်တယ်ပြိတ္တာခဏလေးလက်အုပ်ခြိတဲ့နေရာမှာဒီမှာလက်အုပ်ခြိတာတိတ်ပဲလက်မကျင်းနဲ့တိတ်ပြီးလက်မဆုနဲ့ဘယ်တော့မှကြာဘူးလေးတွေတွေ့ဘူးလားဟဲ့ဒီမှာဥသူမင်္
Ailo beroma ji jauh lelo masuk malong le ada lau cibi doma lama kelinga nyekong le ni tiralai, mana le tiralai me? Lanyu le asam pensa le ni tiralai, mana tiralai me? Soji le lama nyekong, lanyu sanza inaya umat dewega lama nyekong, lanyu sanza inaya Uma Dewega Soji Laibo Ayy Lama Liga Nyekong Nati Lanyu Liga Sanzbin Lanes Ti Biro Nire Kajaro Kain Tachau Ayong Yau Bela Nyelowa Ho Oji Diji Laji Bela Ayy Luma Molo Jien Chiro Chidae Nyelowa Nakare Bazenu Kong Jani Awe Pauta Gya Lego Jilam Jila Enazo En Saika Go Aude Zari Ma Pianlu Nila Pianlu Nila พญาเตยสังฆาเยบ่มาอายุจ่ายลาปริเตยเอไอ้โหลละมะเลียเมกงเนี่ยดิละญูเลียสาสะเนี่ยตีรออะล่ะญีเนี่ยอ๋อชิโกนี่แหละเฉยองค์กาตาเลยสุนี่แหละเฉยงามาสิตาเลยอยู่นี่แหละเฉยมาอายุเลียแหละเปมาไม่ยอดได้คาจาโดมะเนพญาญะฮ้อจาเมดิมาอศีไอ้เนี่ยดิยะตะเบกาญะฮ้อจาเมตูนดิอศีไอ้เนี่ยกาโดสรอจีดิเมียตมุโดยักกั่วแท้กู แต่แกบาตาเยตานายไล่ซ้าจ้ะเดตรอกองนี้นี่เมียลาได้ขาฮ่าโดยักกั่วก็ดีมิตาซุเดจีตันเล้าฉีดาเรามาญีเนดาเบ้ลุตรอกองนี้เมียก็บะซักก็ทุบพี่มาฉีมวนตัวเราเย็นแท้ก็ฉีมวนตาไล่แม่ปริตาโหล่ามบ่ล่ะไอ้โหลดีฉีกันลีดิก็ซาอุเซนโนเป้เป้นี่บาเดปริตาตะบ่าวป่าวล่ะไอ้โหลเล้าฉีบีได้ก็จะชิโกญีเอ็งกาก็งาเจ็ดเดชิโกญีเอ็งกาบะเนเจ็ดเดเล สุดที่ไรเชลเลนนับผู้ตะดาวดูงาอุเมียที่เชโคมีเชลเลนนับผู้ตะดาวดูงาอุเมียที่เชโคมีเชสุรากาดีมาปริตาเลสุรากาดีมาเชลเลนนับผู้สุรากาดีมาตะดาวสุรากาดีมาดูสุรากาดีมาปนัมโยเลยเลยเปียวจีไลบาเชลเลนนับผู้ตะดาว ดูปนัมโยเลยเปียวเอริงามโยโกเดอกุโลกอซอบ่มาทายกอซอเนี่ยที่ยามเด้มาที่เอาล่ะที่ยามล่ะชุ่นเนี่ยมาเนี่ยชุ่นเนี่ยที่ยามเด้พญาเตยตังกามิบะเสียตมะรู้ชิโคเด้กาเอริโลงามโยลงโกที่อ๋อตะกิสะวนตนาเด้มิมิมาชิเด้มันเด้มานะเด้กုံรู้เด้บวยรู้เด้อานาเด้ อารมณ์ขวาจ้ะတော့ပြပြဟောရှစ်ခိုးလိုက်တာကိုတက္ကိသဝန္ဒနာဖြစ်တယ်တဲ့ယူသည်လေးစားတဲ့ရှစ်ခိုးလိုက်တဲ့အတွက်ဒါကြောင့်ဖြစ်လျာဘွားတိုင်းမှာအမျိုးမြတ်တယ်တဲ့
Pamya de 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 de. She could a kagama manari kinwalu every day. Paginwalu le? Amu papi de de de. Be the way, see the way, and the carriage that you are for yan than I she could have got nabudro do little as she did. She lamashi uda. That you at Lalibia Mazuro di Lore, a good lake or the carriage do warm china. She lamashi uda. เอ่อตัวเองโหจิตตันจิชิโคอายောက်เตะเปุ๊ดเตญโยพุทธบาตาริบาเตตุญญะเปียวหุบบาหุบบากองเจินนี่เดพุทธบาตาริบาพุทธบาตาอะเสมหุบบาอุปริตะตะบอบ่าวล่ะถ้าโซเปียนโซจิอ๋อเลอเลอาลองโกติโกติฉีดาไลบาละมะเมคโคละญูสันสะอีนะยะอุมาติยวยกะฉิละนะบุตะดาวดุ งาอูเมธีชิโคมีไกชิโคจิไลบาละตุยโกตัดตะโลไอ้ย่างเองโกตาทมิเมียวก็เลยไม่ตีนเอาละตีนเอาละโกโกไรไม่ตัดတော့ตาทมิတွေလည်းဘယ်လိုပဲပြီးဆိုတော့ဒီလိုဖြစ်ကုန်ကြပြီပြိတ္တာဟုတ်လားမဟုတ်လားကောင်းပြီအမျိုးသမီးတွေကအဲ့ဒီအင်္ကာတွေနဲ့ညီတန်ဃာ၄ပါးကိုမလုပ်နေလေရှစ်ခိုးနေတယ် ရှိခိုးပြီးတဲ့အခါကျတော့သူစီမံထားတဲ့ချက်ပြုတ်ထားတဲ့သွမ်းတွေသွမ်းတမင်းတွေကိုမကောက်လာကလားဘလို့ပဲပြည်စည်းတွေကိုဆက်ကတဲ့အခါကလာမှာလည်းပဲလက်ကလေးကိုစင်စင်ကြဲကြဲဆေးပါပေါင်းစင်ကြဲသေးရမလဲလက်ကိုမစင်မကြဲနဲ့ဆေးလို့ချင်းဖြည့်ရပွားတိုင်းမှာအသားမဲတဲ့သွားကြဲတဲ့ရုပ်ဆိုးတဲ့ပြိတ္တာဟုတ်လားမဟုတ်လားလှူတဲ့တန်းတဲ့ဆိုတာကကုသိုလ်ရအောင်လားဝေါ်ကြည်တန်းကြီးလားဝေါ
la. Now the Jaga, Luraga, Lalina Pene, the Tangao, Tua Pira Lama, you use the Lalina Pene, Domatea La Tiala. Pana Lecho, Horemonabida. Now when you handanga, Kadega, Miba the Adamago, Luraga Galamale, Tony Lagamare, Lalina Pene, Dule Tau, Yoma, Magaya La Gayala. Mabia La Biala, the Kali Duyan. With no Gito Yarima, Guam, your Lele, Horeca, Dale. The Kali Duyan, Swangadega, he, Lai, Midadu Laja. So in Sukaya Aung Solochin, the Chodaka Hidiga, Tima. Chua Lade, Yantangarima, Nunu Momo Sansa, Oto Sansa, Consul Dimia Palala. Era, the Chodaka Hidia, Breda, Dima, Cons Bong Yidi, Machunai, Oto Gidi, Machunai, Era, Tanare, Matina Ubreda, Gongo White in the Lode, Chila Machila. Mayumade Malima Dane, Yahanangari Shima, Gongo Guaidine, Tangata Taune, Kana, Soga de Kagama, Tangata, Dima, Nibanada, Bizzi, or Hodu Sulaja, Namane Javala. Eddie Chileo, Badama Kaidare, Anaga, the Kale, Mabe Nayu Breda, the Kale, Sulaji Kailo, Tosu de Kaja, Sulaika, Bobu in it, Chilam Shiva. Eddie Sulaito, Mia Yane, Hoi Karun, Tatomi, Manalone. Matomi Utaone, Kosa Lega, Piariga, Songa de Jamas, Songa de Jamas, and Gaji Lamajula. Era John, Luella, Jumajida, Dave Breda, Holamola, Era Yasa, Pimbo, Simbo, Chijala, Bide. You de Lilis, Alan, you the media, Lelina Bennett, Dule Tabu, Candida, Cade, Cajarone, Sanga, Gondio, I own you, Nebango, Yimanka, Ba, how I own you, Mule. Tanga Gongo, Ayombu, Nebango, Yiman, Ludan, like Bade, Magauna Gauna. Eri Kajalama, Breda, Dilosaga, Ludan, like Dilos, season, a Sam, Magauna, Ula Gauna, a Sam, Gong Gong in a Saga, like that, yet the Ladi Jagabi, Chala, the Mia, and Mutha Media, Tangaro, in a Mandi, that Labi, Tina, Labi, Pioda, Labi, Soda, Labi, Tuada, Labi, Lada, Labi. Ayo, Tanila Janaja, to send that air. Nanlune, you never be the wrong. I'm Madida, lady, me, Madi, and me, Massin Babile. Madi, and me, Madida, play that. Diham, a song in it. Diham, Saloji, a Mari, do that every day. The Bobola. Era never knew the Milega, the Nijaro, Shimayado, the better Lulaga, in Machine, I don't know Lulea. Sadilo Kore, Padita Nidoga, Zaralo Kore, Ojindoga, Biadito Kore, Najindoga, Maranalo Kore, Tejindoga, Boundiga, Lumia, Ampaya, Padigo,
song yue yam le bhaya bhaari, guam yam yam le bhaari, ato yam le bhaya. Xiao ni le zaga long le tambu chi lam chi yula. Pari ta du miya lu vidu ara panaka xiao hu le he. Panaka xiao hu le. Mama bhe ji ta panaka xiao hu le. Uzen no bhaku ma xiao hu le. Uzen ku chen ni te khali jayin ara. Te a wun lu le ka songa jua le pari ta. Songa jua le ka le ka le lu vidu ka jiro bhaa bhyo le su le ka jiro. Chur ka ma yi le ka yi le. Shin bhaya le de gandhi bhaa ta long kong le bhaya le. Xiao dia mahu da la xiao da. Hodai mula berita. Aido bad long kong le su lo ba ma ba la u la ba la la. Loba ni nak cian yang bila dua dua kau jauh apa mula berita? Maya apa udah? Air itu ni macam cawat itu no. Enak sih maya itu ojek doga, naji doga, tenye doga, bau doga, lom jauh yang ada bahari, buah maya mana bahari, ada yang mana lelu, paduga siang ni le, loma lega siang ni le, cuma sudah nama ni ram tanya lah berita. Enak biar apa? Ani supaya me, suwe tuk deh maya buat orang apa berita? Hola mau la. Ini lo siang tadi dek kajar, tengah liba kali. Oh, ngaruh dekena cuci tu cima dek kama liba lah. Tuga besar nukah dek ngaruh ni dek lu dah bilo cima dek ngaruh ada dama nukah dek biar dek cima gue me. Suwiro mat tengah liba kah dek bahagu temyodi biar bilo hojabi dek dek bahagu penemyodi le. Perita mian kene jangan hujah deh, dia agong lu mama bini ni tengah lima hujah deh, dia lima do limu do matalai ba, orang boleh. Tengah lima kat ni naga mali, elu zadi perita ni duga zara, ujung duga biari, najin duga marana, dini duga bang duga. Lumiau cina suruh jemje deh, nabade kuroga, babi oleh bini terendakong tuma go saudi lay sama, patuma deh. Taranagong Thoma Thura Prita Do Magara Khamya Khadwa Lida Pasamya Piyya Dila Acheini Mya Kongdwa Dila Lumya Pimpandwa Dila Aloya Lamya Hula Parile Soji Laiba Baudandra Nangisami Dhammandra Nangisami Tangandra Nangisami Era Bhadoma Lukho Ani terendakong tu mago dek karero mau bule si dan kala bawana jamie suaju bawa jamie suabuah mian bawa, olah mohulah. Eno jamie suabuah mian ni le tu dia wahre, nawe kau dah tak rasa hari abio le. Pasulah berusin tini terendani toda panat ridani watani kulani le. Terendakong tu mami le bogo toda pan bogo ne ladran dule, panet ladran dule. Na abadan bali lo malah biar le berita ye, ada. Abadan bali lo malah biar le melosian. Di terana kemudian mati itu lah. Di terana kong tua mago be, joyen buai ne be. Yang na ipsi kebude le, babi kebude le. Tadulah ye kunaga ujian ajan tujian deka malu doa ulas doa lah. Era nampak negoro, baran nampak negoro, babi oleh milo cinta dengan mali. Elu sini juga bau dengan lumiau cinta terusin. Ngapa tidak kau pasok itu mian aw? Tapi dosa tinggal sama. Pati lari le. Kau pasok itu mian aw? Tali ba, hola mula. Era terusin berita ini pesan tidak ni toda panatri dan niwa dan ni gula ni le. Ayo ngawat tidak longjong deh, mukang tan, mukang tan binya habis. Toda bangku kene ladran dunia bide, panen ladran dulu deh le. Apa macam kau ne yau sura jambula? Era ladran ngong tu mami le, bogo ngawat tidak mire, bogo ni le pabi de, baula bala. Nau nabat tungkuro ababio biale belu cimbre dah itu dega male. Siaduga bangke kan lumiau cine soyene, kaya kada tadi, yo. Pati kula manati kara Pau yin kaya gada tadi pati kula manati kara Dhanga ro salu bilu biolai da pari da Kode mo la Vipadana beko neneli padwabi Ma paula pala Vipadana solo bahama machau lai ne Satate duo samatate duo Yeta uimude duo Moimude duo Dabo pao yo piabi me pari da Mayela Kaya gada tadi tu, bapio la leme. Kaya tu, usir tu, miro bantu orang kau ni. Kanaku yu bapio la. Bapio la leme. Gada
တဲ့ခန္ဓာကိုယ်ကြီးပေါ်မှာရှိနေတဲ့စံပင်မွေးခြင်းခြေတဲ့လက်တဲ့သွားရည်ရှိနေလားမရှိနေဘူးလားတတိတဲ့ဩငါခန္ဓာကိုယ်ကြီးပေါ်မှာဓာရီဓာရီရှိနေပါလားလို့တတိလေးနဲ့အောင်းမွေထားလိုက်ပါတဲ့အားလုံးတတိကောင်းတဲ့ပုဂ္ဂိုလ်ဆိုရင်ကိုယ်ခန္ဓာကိုယ်မှာဘာတွေဘာတွေဆိုတာရှိတယ်ဆိုတာမသိဘူးလားသိရလားစံပင်မွေးခြင်းခြေတဲ့လက်တဲ့သွားအရေကိုစံလို့ပေလို့ပြောတော့တသပင်စကမ္မထမ်းနဲ့ဘာကမ္မထမ်းနဲ့လဲပြန်ပြောကြည့်ပါဦးတသပင်စကမ္မထမ်းပြောအဲ့ဒါဘာလေးဘာလေးလဲစံပင်မွေးခြင်းခြေတဲ့လက်တဲ့သွားအရေတဲ့ဟုတ်ပြီနော်အဲ့ဒါတွေကိုတတိလေးနဲ့အောင်းမေတာမှတ်ထားလိုက်မှတ်ပြီးတော့ပฏิကူလာတဲ့ပါဠိလေးကမြန်မာလိုပါပြောတာလဲမင်းဆက်စုပ်ယွန်ရှားပွဲတွေတဲ့ဘာတွေလဲလဲဘာတွေကဆက်စုပ်ယွန်ရှားပွဲတွေလဲမင်းခန္ဓာကိုယ်ကြီးမှာရှိနေစမင်မွေးခြင်းခြေသက်လက်သက်သွားရည်တဲ့ဆက်စုပ်ယွန်ရှားပွဲတွေလို့မနတိကာရနှလုံးသွင်းထားလိုက်သမ်းပါတဲ့အဲ့ဒါလေးကိုမြန်မာပြည်မြန်မာလိုစကားပြေလေးပြောလိုက်တဲ့အခါကျတော့ငါခန္ဓာကိုယ်ကြီးပေါ်မှာရှိနေတဲ့စမင်မွေးခြင်းခြေသက်လက်သက်သွားရည်မှန်သမျှအားလုံးခန္ဓာကိုယ်ကြီးသည်သက်သောယွန်ရှားပွဲကြီးတွေပါလားလို့အချိန်ပြည့်အချိန်ပြည့်မှတ်ထားလိုက်သမ်းပါတဲ့ပြိဿာ။ကြိုက်မရှင်းဘူးလားရှင်းလား။သက်သောယွန်ရှားပွဲလို့မှတ်ထားပြီးရင်လိုချင်စိတ်တွေရှိအောင်မလား။နှစ်သက်စိတ်တွေရှိအောင်မလား။စွဲလန်းစိတ်တွေရှိအောင်မလား။လှချင်ပါချင်စိတ်တွေရှိအောင်မလား။အဲ့ဒါဆိုလို့ချင်းမလိုချင်တော့ဘူးဆိုလို့ချင်းလောဘကိုဘာဖြစ်သွားပြီလဲ။ပယ်သွားပြီပြိဿာ။လောဘတဏသမှုရသစ္စာပဟာတဘပယ်သွားပြီတဲ့ဘာကိုပယ်သွားပြီတဲ့လဲလောဘကိုပယ်သွားပြီတဲ့လောဘပယ်သွားပြီဆိုတော့ရှင်သမှုရသစ္စာကိုပယ်သွားပြီဆိုရင်တော့ဖြစ်ဦးဇင်းတို့ခဏခံစားနေရတဲ့ဒုက္ခဆိုတာဖြစ်ဦးမလားပြိဿဒုက္ခရနေတယ်ဆိုတာဘာကြောင့်လဲမင်းသမှုရသစ္စာအကြောင်းတရားကြောင့်ဒုက္ခအကျိုးခံစားရတာအဲ့ဒီဒုက္ခအကျိုးတွေဘာရောက်ခံစားရလဲခန္ဓာကိုယ်ရဲ့အပေါ်မှာဘဝကြီးရဲ့အပေါ်မှာတိုက်တာအိုးကြီးသင်္ချူယေဒနာတွေရဲ့အပေါ်မှာစွဲလန်းမှုတွေနှစ်သက်မှုတွေများနေလို့သမှုရသစ္စာဖြစ်နေကြတာပြိဿဟုတ်လားမဟုတ်ဘူးလားဒါကြောင့်နံပါတ်3ကိုတော့ပြောနေတာကသင်္ဍကမလေးတဲ့ကိုယ်ခန္ဓာကိုယ်ပဲဖြစ်ဖြစ်သူများခန္ဓာကိုယ်ပဲဖြစ်ဖြစ်ဘဝကြီးကိုလည်းပဲအားလုံးသက်သုံယွန်ရှာပွဲတို့လို့ပဲအမြဲတမ်းအမြဲတမ်းမှတ်ထားလိုက်ပါတဲ့ဘာတွေလို့မှတ်ထားရမလဲဘာတွေလို့မှတ်ထားရမလဲသက်သောယွန်ရှာပွဲဒီပဲရဲ့လို့ယထာဘူဒဟုတ်တိုင်းမှန်စွာမြင်လာပြီသလိုရှင်ဟိုဘက်ကတဆင်းတတာလေးကနိဗ္ဗိဒဉာဏ်ဘာဉာဏ်နဲ့လဲခန္ဓာကိုယ်ကြီးကိုညီးငွေ့သွားပြီပြိတ္တိုင်မလို့ခြင်းတော့ဘူးဘဝကြီးကိုလည်းညီးငွေ့သွားပြီတိုက်တာအိုးဤသေရနာတွေလည်းညီးငွေ့သွားပြီသားရီသမီးတွေကိုလည်းပဲညီးငွေ့သွားပြီလောဘသိတ်တွေနဲသွားပြီဆိုရင်သမှုတရားပယ်သွားပြီဗောဟုတ်လားမဟုတ်ဘူးလားအဲ့တော့နံပါတ်3ကိုတော့ကပြောလိုက်တာကဘာပြောလဲခန္ဓာကိုယ်ကြီးကိုနှစ်သက်စရာကြီးလို့မှတ်ခိုင်းလားဆက်စုပ်ယွန်ရှားပွဲကြီးလို့မှတ်ခိုင်းလားနောက်နံပါတ်4ကိုတော့ကဘာပြောပြန်လဲမေးလို့ရှိရင်သင်္တကမလေးစိရဲ့တို့ကအပေါင်းတွေကလွန်မြောက်ခြင်းနဲ့ဆိုလို့ရှိရင်ဖြင့်နာမရူပပရိစ္ဆေဒဉာဏ်နဲ့နာမဆိုတာကနံရူပဆိုတာကယုတ်ပရိစ္ဆေဒဆိုတာပိုင်းခြားတာဉာဏ်ကသိလိုက်တာဒီခန္ဓာကိုယ်ရဲ့အပေါ်မှာယုံနဲ့နိုင်ရဲ့အပေါ်မှာပိုင်းပိုင်းခြားခြားမမြဲခြင်းအနိစ္စဆင်းရဲခြင်းဒုက္ခအစိုးမရခြင်းအနတ္တသဘောတရားရင်တို့လက္ခဏာရင်သုံးပါးကိုရှုမှတ်လိုက်စမ်းပါပွားများလိုက်စမ်းပါဟုတ်လားမဟုတ်ဘူးလားခန္ဓာကိုယ်ကြီးကမြဲသလားခန္ဓာကိုယ်ကြီးကချမ်းသာသလားခန္ဓာကိုယ်ကြီးကပိုင်းဆိုင်သလားမပိုင်းဆိုင်ဘူးတဲ့မပိုင်းဆိုင်တာကအနတ္တမချမ်းသာတာကဒုက္ခမဲလာပြိတ္တမမြဲတာကအနေစာပေါ့ဟုတ်လားမဟုတ်ဘူးလားလွယ်လွယ်ပြောလိုက်မယ်တဲ့ဝိပဿနာကမ္မထံတရားပွားများအထုတ်လိုက်ပါတဲ့ဘာပွားများအထုတ်ခိုင်းလဲနံပါတ်3နံပါတ်4ကိုတော့ကသစ္စာ4ပါးကိုထိုးထွင်းသိမြင်အောင်လုပ်လိုက်ပါတဲ့ဘာတွေကိုထိုးထွင်းသိမြင်အောင်လုပ်ခိုင်းလဲသစ္စာ4ပါးဆိုတာပြိတ္တတို့အလုံးသိပြီးသားပါဆိုကြည့်လိုက်ပါဒုက္ခသစ္စာသမုဒယသစ္စာမဂ္ဂသစ္စာนิโรธาทิสสาทิสสาบณปาได้แลเปลี่ยนပြောကြည့်ပါအောင်လားนิโรธาทิสสาทิสสาบณปาแลသင်ချာအပြည့်ทิสสาบณปาသင်ချေအပြည့်အစိတ်အစိတ်ပြောပါဆိုရင်ခန္ဓာကိုယ်ကြီးသည်တမှုဒုက္ခทิสสาဥဒ္ဓရဆွေတော်မြတ်တော်ရဲ့ခန္ဓာကိုယ်ကြီးသည်ဘာทิสสาလဲခန္ဓာကိုယ်ကြီးကทุกข์လားဒုက္ခကြီးလား
Tajam Payabio Rabo, Nati Kandataman Doka, Kandataman Kandane to Law, Doka Sneer Jenny, Loga, Iloga, Yen, Nati Loma Machido, Kandane to Doka, Loga, Yama Machido, Kandayara, Lokayara, Polamola, and also in Kanago Yidi Badisare. Kanago Yigo, Logian Nete, Swellan, Tauta, Nira, Liga, the Muriadesa. Badisare. Any kind of goye, but my pibia mure, guamia, ato, nida, liga, megadeza. Alo pibia mure, alo chung yinguara liga. Nidora desare. Hola muda. Era doye, desa, leva, a chonga, naba, a chonga, naba, a chuga, naba. Megadeza, net, the mudia, the tizadi, a chonga, naba. May I read that? Toga desa, net, nidora desadi, a chudia, nababo. Mega desa a chong dea boamialo, Nidora desa, Julia Miamma Bura Bobreda. Samuria desa a chong dea suena muri, mialo, Lodi Lady Mialo, Doga desa, Julia Canayarabe. Hola Mogula. That way, desa, Levago, Breda, a con, Ochi de Amlo, Tabare, Miaoji, Dibare, Panabam Yamare. Piome, Palido Riga, Toga Tessa, Padisan and Dot, Tamuria Tessa, Pahadaba, Mega Tessa, Bawi Daba, Midora Tessa, Tessi, Keronti, Toga Tessa, Padisan and Dorio, Techilaya, Toga Tessa, Padisan and O, Queji, and Namu Tola Lime, and I'm muted, eh? Do the low card alone, Tessa alone, Padit alone, San and Adlo. Do the Raliga, Sir So, your Shaboy, do the Raga Valle. Khas raga alaga, tisas raga mama ganga, patis raga pai mai chaja, sanadas raga tiang loba. Kai machine na siena. Elio kanago jidi du saso yon shaboi de kanago jidi nete se aila saso yon shaboi la. Saso yon shaboi jidi kare tambo shi de la alaga la. Nga kanago yi zato yun cha wai lakame kwa lo tisa mamma kankan li ne pati pai pai cha cha sananda ti la bi miena bi so yin phi kanago yi go ma lo jin na ga tamudiya tisa paha da ba lo jin yung nam leida ayo te che kou vana che bia lo bio le te che kou vana che bia lo bio le bio me te che kou tong che bia bio bia me pleida Uma line the Kune, Hari, Milemo, Kalo, the Chem, Manila, Linella. Kalo, the Chem, Nila, and the Ben, and Mijan Puella, the Chem, Mabula, La Puella, Mijan Puella, being Alenda, Jimia, La Yadola, Alenda, Yadola, and Kul Lojina, Shalu Yalamiaula, Tualu Yalamiaula, Ho, Kalo, the Chem, Nila, and the Chevitale, Mijan Puenuare, Linda Yadola, Lanshalu Yadola, the Boba Labrida. Any low, Doga, this are Badis and Nando, Tusas of Waka, like this Amanga, Badi by Major, San and that, the out, Kanago Yaboma, Saso Yoshawo, me and I done at Yaine, Lodian, they didn't never, the Musia, this are Pedro Abiza, Megatis, Abomia Visa, Nido, that is a Mimo, you met the Czech of Tonya Yabula Biela. So, what about our breather? Upama, the Kua, Breda, Yobiame, Hari, Yango, Yima. Taukala Pamune, Dilama, Upama Sujabado, Lola, Niama, Tay, in Sabro, Eddie, Nima, Privogari, Alo, Gizu, Tabiroma, Reza, Bonsai, Eddie, the Kutala, Pain, the Kutame, Laka, Pame, Luda, Yulamula, Yujin Lam, Yujula, Yujin Yare, Noga, Binya, Chet, the Kutola, me, Eddie, Aimoma, Piso, Nida, Aimoma, Tendida, and Eddie, Midazu, Namane, Dema, Akono, Piame. Pinya chega, laga peo me brujum le. Fabilo le. Oh, da jalo le ti dabe. Siya me so le doka go degera miene miena go laga pe le brujum le brida. Kuna mati donga ro lojina lojina. Akeira eri doka desa o mamiro lojina yen tamudia desa la pila yen tejin doka desa mpiula pila. Malojina uzo lojina doka desa pila pila mpiula. เอ้ไอ้หลูเว้เด้ปริตะคันนาโกยี้อ่ะแลเว้ดุขะทิศามันแลตะเกเรติเมซอแลตะเกเรติแลติไลก็โลจินใต้ดิบ่ชี้ดอหยังดุขะทิศามันผิดดอวะปริตะตะบ้อป่าวล่ะเอ้ดิหลูตังกา 4 บาก็ตะมูติตะมูติฮ้อจาไลเด้เปียนๆเมนัมเบอร์ 1 โกรอ่ะบ่า 3 มา 6 ปีไคนัมเบอร์ 2 โกรอ่ะบ่า 9 บา
နံပါတ်3ကိုတော့ခန္ဓာကိုယ်ကြီးကိုနှစ်သက်စရာလို့ပြောလာဆက်စုပ်ယုံရှားဝယ်လို့မှတ်ခိုင်းလားနံပါတ်4ကိုတော့ကလွယ်လွယ်ပြောမယ်ဝိပဿနာတရားအားထုတ်ခိုင်းတယ်ဘာအားထုတ်ခိုင်းလဲအဲဒီလိုသံဃာ၄ပါးကတပါးတမျိုးစီတမျိုးစီဟောကြားလိုက်တဲ့အခါကျတော့အမျိုးသမီးလေးမသိတော့လားသိသွားလားသိသွားတဲ့အခါကျတော့မအတိကိုအရှိဖြစ်အောင်လုပ်မယ်တဲ့ဘာလို့ဘာပြောင်းလုပ်မလဲ ပရိသတ်များတရားနာယုံတဲ့ရမှာလားအားထုတ်မှရမှာလားနာယုံတဲ့တော့ဘယ်မှမရဘူးပရိသတ်ဘယ်ကိုယ်တော်ပဲဟောနာယုံတဲ့တော့ဘယ်မှမရဘူးအားထုတ်မှရပါဟုတ်တယ်နော်အဲ့ဒီခါကျတော့မှမြို့သမီးလေးကနံပါတ်၁ကိုတော့ဟောတဲ့သရဏဂုံ၃ပါးနဲ့နံပါတ်၂ကိုတော့ဟောတဲ့ငါးပါးသီလကိုဒီမှာစောင့်တီးခဲ့တာဆက်ချောင်းနဲ့တိုင်တိုင်ဘယ်နှစ်နဲ့လဲနံပါတ်၃ကိုတော့ဟောတဲ့ခန္ဓာကိုယ်ကြီးကိုစွတ်စ
lo ma le to da ban ti twa bi ba ti twa bi le a sa kaung ke lu la ma kaung ke lu la a sa kaung do ba te ja twa bi le to da ban so ya pa rita yi patthama u song neiba ko lan mye ne tu pyo ba so yin to da ban pok ko be ai to da ban pok ko naw kama tukri bon ko khona bwa be la do me pa rita ba na bwa la me လာပြီးရင်တရကနာကယန္တာဖြစ်ဖြစ်နိဗ္ဗာန်ကိုဝင်မဲ့သူဟာသောတာပန်ပုဂ္ဂိုလ်ပဲအဲအစမကောင်းတဲ့ကအနောက်မတိကြသွားလားတိကြသွားလားဘဝနိဒံအစကောင်းဖို့လိုလားမလိုဘူးလားအဲ့ဒီလိုနဲ့အမျိုးသမီးလေးသီလတွေစောက်တည်တရဏဂုံတွေရှိတာတော့အသက်ရှင်မှလားမရှိဘူးလားသီလတော့သူခိတာလို့ဘုရားဟောလားမဟုတ်လားအသက်ရှင်မဲ့နာယောကကင်းရှင်းမဲ့ဒါပေမဲ့လို့တည်냐တော့သူ့အသက်ရှင်အောင်ထားလို့မရတော့ဘူးသူ့သေးမှတ
gong song lu de lon ne kha ho ta wa rain da na pi ma da ti dewi na tami ye lo kaung swa ma twe twa phi ya le ro ta di ဒါဝိဒာနတ်ပြည်မှာစိတ်တလက်တာဥယျာဉ်ကြီးထဲမှာလေပရိသတ်ရဲ့နတ်သမီး6000ချံရံပြီးတော့ခံစားဆန့်သားနေတဲ့ချိန်မှာလူပြည်ကကြွသွားတဲ့ရှင်မမောက္ကလံကိုတော်မြတ်သွားတွေ့တော့အာထိုနတ်သမီးလေးကကိုယောင်ကိုဝါထွန်းလင်းတောက်ပစွာနဲ့နတ်သမီးတွေချံရံပြီးတော့ခံစားနေလိုက်တာဆိုပြီးတော့လှမ်းခေါ်လိုက်တဲ့ဟဲ့နတ်သမီးလာသံသင်သည်ဒီလိုစည်းစိမ်ဥစ္စာရင်တာတွေခံစားဆန့်သားနေရတာအတိတ်ဘဝတုန်းကဘဝဏ္ဍံအစဘလို့တွေကောင်းခဲ့လို့လဲတဲ့ဘသူကမေးလဲရှင်မမောက္ကလံကိုတော်မြတ်ကြီးမေးတဲ့အခါကျတော့မှမှန်လားပါဖရာဖရာသဘီတော်ရဲ့ဘဝကအတိတ်ဘဝတုန်းကတာဝတိမျိုးကြီးမှာသူတစ်ပါးအိမ်မှာအစေခံအမျိုးသမီးပါဗျာတပည့်တော်ရဲ့ရှင်သခင်မင်းကတန်ခါ၄ပါးကိုစွန့်ကားရမယ်တာဝန်ပေးလို့လူရမယ်တာဝန်ပေးလို့တပည့်တော်အစကောင်းစွာဖြင့်ရိုးရိုးသေးသေးလေးလေးစားသားနဲ့ပဲရှိခိုးခဲ့တယ်လူတန်းခဲ့တယ်တရားတွေနာခဲ့ဘူးပါတယ်အဲ့ဒီဘွားမှာပဲသောတာပန်တည်ခဲ့ဘူးပါတယ်အဲ့ဒီဘွားကပဲသေတော်တဲ့ခါကလာမှာအခုလိုနတ်ပြည်ကိုရောက်ရပါတယ်ဖရာရဲ့လို့လျှောက်ပြီးတော့သူ့ရဲ့အတိတ်ကြောင့်ပြန်ပြောင်းပြီးတော့လျှောက်တော့အဖြစ်အနုတန်တွေကိုစတ်တော့အဖြစ်ကာလာတွေတပုတ်တယ်လျှောက်တင်လို့မို့နိဂမတာဖလံပတယတိတံပါဖို့နိဋ္ဌိကာအာမတဏိကာရင်ညောပိတကတဝတဝတိနောဗန္တိတကောတော်အနန္ဒအလွန်ပင်ကြီးမားတော်မူကြ။အိုးရှင်မောကလံကိုတော်မြတ်ကြီးဖရာရေရာအကျင့်သောအချင်းအပြည့်ကုသိုလ်တရားဝိပဿနာများကိုကြိုးစားအားထုတ်ခြင်းကြောင့်ဣဒံဤသို့လောကီလောကုတ္တရာနှပြလိုရာပြည့်မြောက်ကောင်းစွာရောက်သောအကျိုးထူသောအဋ္ဌိကသူတစ်ပါးရဲ့အိမ်မှာအစေခံဘဝနဲ့ကျွေးသမျှကိုစားပေးသမျှကိုအယူထားသမျှမှာနေခိုင်းသမျှကိုလောက်ရပါတယ်ဆိုတော့အစေခံမျိုးသမီးဘဝဖြစ်ပါလေရဲ့လေသူကတိန်အခုလောတာဝရိတာနတ်ပြည်သူကတိဘုံတို့ပါပူနိလင်းသာမသွားမနေရောက်ရပါသေး၏နိဂမတာကုသိုလ်တရားဝိပဿနာများကိုကြိုးစားအားထုတ်ခြင်းဤဖန္နာကျိုးသူကျိုးမြတ်တရားတွေကိုတွန်ရှင်ဘုရားသည်ပတ်သက်မြင်အောင်ကြည့်ရှုတော်မူလဲပါလားဘုရားဝတ္တဝတ္တိနော
nabi naraku soya to takata rinyo Vajyamehi amadanika Du dwaya pyo taime mabye Ledwe koyare nathamili akhito Ami kaun swamadwe pshiya vado di asyem bhaya တပည့်တော်ရဲ့ဘဝကအဲ့ဒီလိုအစကောင်းစွာဖြင့်ဘဝနိဒံစကောင်းစွာဖြင့်ရိုးရိုးသေးသေးတန်ဃာတော်တွေကိုရှစ်ခိုးခဲ့တယ်လူတန်းခဲ့တယ်တရားတွေကိုစနစ်တကျလူတန်းခဲ့လို့အခုလိုသောတာပန်တည်ပြီးတော့နတ်ပြေရောက်ရပါတယ်ဗျာလို့လျှောက်ထားရင်းနဲ့ပဲဘဝနိဒံဆိုတဲ့တရားဤတွင်ပဲနေတိတန်လို့မို့ဣမန္တမဒေသနံ ဤဘဝနိဒံဆိုတဲ့တရားဓမ္မဒေသနာတော်မြတ်တွေကိုသုတ္တဝါနာကြကြကုန်ပြီးဝဲဒုံမေတရားချစ်ခင်စိတ်ကောင်းဝင်ကြကုန်သောသင်္ထရာသင်တရားနာပရိသတ်ပေါင်းသူတော်ကောင်အပေါင်းတို့သည်ဣမန္တမဒေသနံဤဘဝနိဒံဆိုတဲ့တရားဓမ္မဒေသနာတော်မြတ်တွေကိုသုတ္တဝါနာကြကြကုန်ပြီးတဝေကစိတ်တံအိုခြင်းဆိုတဲ့တဝေကနာခြင်းဆိုတဲ့တဝေကသိခြင်းဆိုတဲ့တဝေကတရားတွေကိုသီကိုင္ရရှိကြကုန်သည်သာဖြစ်ပေ ကုသလဒါနမုဒ္ဒရေကုသိုလ်သီလမုဒ္ဒရေကုသိုလ်သမထဝိပဿနာဘာဝနာမုဒ္ဒရေကုသိုလ်တရားတွေကိုအာဒဗ္ဗဒါနေညာမယုတ်